အဲ့ဒီမှာလူပိတရားလေးလူပိတရားမှာလူပိတရားက50လောက်နောက်ကထိုင်တဲ့အခါဩဝါဒပေးတာအဲ့ဒီနောက်ကအများကြီးပါကျွန်တော်ကုန်းလာပါတော့ကုန်းလာတယ်သူ့အတွက်ကိုပေးပါတယ်ကျွန်တော်က stick မရှိဘူး stick ဝယ်ပေးမယ်ရရဝယ်အောင်ဝယ်အောင်ရဲချင်းမဝယ်အောင်ကျွန်တော်ရောင်းနေတယ်ဒီနားဝယ်အောင်ဟိုးစားတော့မရောင်းပဲမရောင်းဘူး memory stick USB like Best Buy might be yeah Best Buy stepper yeah on Ocean Avenue အားလုံးပြောလိုက်ကျေးဇူးပဲမမကျေးဇူးရည်ဒီမှာတော့ပြောနေတာတော့ဒုက္ခလို့မမြင်ပဲနဲ့ ကုသိုလ်နဲ့ပြောရတယ်ဒုက္ခမဟုတ်ဘူး အော်ကုသိုလ်နဲ့ပြောရင်ဒုက္ခမဟုတ်ဘူးဝတ်တော်ပါဗျာ ပြောရကုသိုလ်နဲ့ပြောတော့ကောင်းဆုံးပြော တင်ပါဗျာ ကဲဒါဆိုရင်မူလမင်းပူဇော်ပွဲကိုရောက်ဆရာတော်ရဲ့တက်တော်59နှစ်ပြည့်59နှစ်မှာ60တဲ့မှာရှင်နာရီရောက်ပါ9နာရီကပြည့်တယ်9နာရီဒါအင်္ဂလိပ်လိုဗမာလိုက personal မှာလို့ personal မှာကြတော့personal ကြလာတဲ့ကြောင့်ဟိုမှာဆိုရော်ကြီးနဲ့အကကြော်ကြီးနဲ့အများကြီးဆိုတော့စီမံနေရတယ်သူတို့အများကြီးပဲဟိုမှာဟိုမင်းသားတဲ့ကိုမိုးမင်းတို့မေဝင်းမောင်တို့ညီညီဝင်းရွှေတို့အဲ့အဖွဲ့တွေစုံစည်းမှချင်းတယ်တကယ်ဒီအဖွဲ့ကအဲ့ဒါအကြီးကတော့အဲ့ဒီစပါးရည်တီကိုအဲ့ဒီကဆရာဝန်အဖွဲ့တွေကပူဆောင်ပြီးလုပ်ချလုပ်ရှိမှလည်းဗျာတဲ့ပုံကမွေးလေးပူဇော်ဝဲဆိုရင်ပုံမှလည်းရအောင်လဲအဲ့ဒီနေ့မှရောစုကတဲ့လုပ်ရှိလုပ်ကြခွင့်ပြုထားတယ်နောက်ရှိမှတော့ဘုံညာမထည့်ရဘူးတခြင်းလည်းမဆိုရဘူးတခြင်းလည်းမထည့်ရဘူးအကြောင်းမှဘိုးနေ့မှလည်းတခြင်းတွေမခွင့်ရဘူးအဲဒါကြောင့်ဒီနေ့ဘာဝနဲ့အမေရဲ့ဘဝမှာအရာစရာလေးဒီကုသိုလ်စိတ်တွေပေါ်များခွင့်ရတဲ့အတွက်ဒါကြောင့်ဒါတရားလေးဟောကြားမယ်နော်ညမောဒနာပြုပြီးတော့အမေတို့လူတိုင်းခဲ့တဲ့ဒါနကုသိုလ်ကောင်းမှုတွေဆောင်ထင်းတဲ့သီလကုသိုလ်တွေပွားများတဲ့ဘာဝနာကုသိုလ်ကောင်းမှုကိုမျှဝေခံစားကြဖို့အဲ့ဒါဆိုရင်ဘုဘနဲ့နေမလားငါးပါးနဲ့နေမလားငါးပါးပြောင်းလိုက်ဘုဘနဲ့ပုဒ်တဲ့ပုဂ္ဂိုလ်လည်းပုဒ်တဲ့ပုဂ္ဂိုလ်အားလုံးငါးပါးသီလနေကြမယ်အားလုံးရချိန်ပိုင်းပုဂ္ဂိုလ်တွေရောဩဃတဆု
ban biwa titi Yesudata ban bisudeti karo gada ban garo garoti Adana rata adana didi mani taban mani di puzi taban puziti Ambiwadi taban shikote shikote puzo chaito Eyadeya tangayana mya toma seyadama mya netiti suyin Ambiwadi di ame mwebeda to nubeza tambu chichi edong chato ani apshin Ogada yusuga pin shikote jababi i Wambi wadi mi mwe dan to lene chong tambu chichi edong chato ani apshin Deo shi bi do shikote jare Yesu dan deba ki ujozo tindu doko yesu dedi ki ujozo dan jababi Adana redan ya tengin bida de boko doko Adana didi niya tengin bida jababi Mani dabang nyalu daida yarana thoma siyadama doko mani di nyalu da jababi Puzi dabang puzo tin puzo de to baya de tanga yarana mya thoma siyadama nyane dubi suyin Puzi di amita puza dhamma puza yuta puzo jindu be shiko puzo jababi o igedu Puzo tine boko doko puzo yado kamo kudo kan sena dara son ado jao Bikati yankati andre kati soyi kati chongja kati siya kati do makin sin lin biao mati me yao we Mimi do alo shi a taunda a jansiya nyan do to loki loko dara kong yo chanta do ko Bawa masya khanza ne jadi phit ba si Aham bandi Idarani nataha Nisa dilan Maya zami Laukan kadawa Ilan dita Ibandi Dudi yambi Aham bandi Idarani nataha Nisa dilan Maya zami Laukan kadawa Ilan dita Ibandi Tati yambi Ahambandi Ikarani nataha Sadilan Maya zami Laukan kadawa Ilan dita Ibandi Tati doa Sindana Avadila Ovadila Ido mubabaya Yamawadami Nawadita Ubo sound tade boko diga no Ngavadila yuine dila ka mapyesi bu no Kwa ma sound do bu suma dila pyesi da Sound chong le theme kala palo ngala dila amye dan yade ba sound chong yade ba ji ne lo la be da no Anadi bada viramni dekha vranthamadi yami Anadi bada viramni dekha vranthamadi yami Tuedelle Tila taubi lo shi Buddha wanana puja me Namo tata bhagavato arahato dhammadam buddhata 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 Sinye pe phyaw Shanda yao ao Soma beda Paya mya a Shiko karo ba i phaya Bodhandranam gesami Dhammandranam gesami Tangandranam gesami Bodhandranam gesami Dhammandranam gesami Tangandranam gesami Dudiyami Bodhandranam gesami Dudiyami Dhammandranam gesami Dudiyami Tangandranam gesami Dudiyami Bodhandranam gesami Dudiyami Dhammandranam gesami Dudiyami Tangandranam gesami Dudiyami Bodhandranam gesami Dudiyami Dhammandranam gesami Dudiyami Tangandranam gesami Dudiyami Bodhandranam gesami Dudiyami Dhammandranam gesami Dudiyami Tangandranam gesami Phaya ko kwe Bố juệ Bê mê chá Chán thả ya Phaya ko le Sik we suy Ye si ka mi Phaya ko kwe Bê nhá juệ Bê mê chá
မ်းသာရတရားကိုလည်းစိတ်ဝယ်ဆွဲမျက်စိကမိသံဃာကိုယ်ွယ်စိတ်စဉ်ကျွဲအပဲမကြချမ်းသာရသံဃာကိုလည်းစိတ်ဝယ်ဆွဲမျက်စိကမိဣတရဏဂမနံပရိပုဏ္ဏံပါဏာတိပါဒဝိရမိတေခာဝရံသမာဓိယာမိသုဝတ္တလေမတဗေချောင်းပါမိဒိနာဒါနဝိရမိတေခာဝရံသမာဓိယာမိသုဥစ္စာလေကိုဝေချောင်းပါမိအာမိတုမိစ္ဆာသာရဝိရမိတေခာဝရံသမာဓိယာမိအာမဂုံလေမဝေချောင်းပါမိသာဝါဒဝိရမိတေခာဝရံသမာဓိယာမိညာ၍လေပြောဝေချောင်းပါမိသုရာမေရယမြစ္ဆာပမတ္တဌာနဝိရမိတေခာဝရံသမာဓိယာမိသေယလေမတဝေချောင်းပါမိဓမ္မေပုံညံမေဃဖလညာနတသစ္စေယောဟောတုဣဒံပုံညဘာကံသဝတ္တဒနံအာဇိမဤတော်တို့သည်ယနေ့ယခုပြုလုပ်ရသောကုသိုလ်ကောင်းမှုအစုစုသည်ယနေ့ယခုရောက်ဆရာတော်အားပရိခရဆက်ကဣန္ဒမင်္ဂလာရောက်ဆရာတော်နှင့်ရှင်ပညာဆက်ကတို့အားပရိခရဆက်ကဣန္ဒမင်္ဂလာပြုလုပ်ခြင်းဆရာတော်ဤတော်59နှစ်ပြည့်ချိန်မှအဖြစ်တရားစကားအတွင်း၌အာယုံဆွမ်းအာယုံချိုဝဲဆွမ်းချိုဝဲတော်ရည်တောက်ရည်တန်းနဲ့တို့အရာရာတို့ကိုသာသနာပြုလုပ်ငန်း၌ဥဒ္ဒရှတဲ့တဝင့်အဆက်စွာဖြင့်ဤတော်နှင့်အညီလူရန်ကြရသောသာသကုသိုလ်ဆောင်ထင်ရသောသီလကုသိုလ်ခန္ဓာ၅ပါးဉာဏ်ယုတ်တရားတို့သည်မြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခဘုမပိုင်ခြင်းအနတ္တလက္ခဏာယင်သုံးပါးတို့ကိုဆင်ခြင်းသုံးသပ်ရသောဘာဝနာကုသိုလ်ကံသည်နိဉ္ဉံဘုညံဉာဏ်နိဗ္ဗာန်ကိုဉာဏ်ထုတ်လျှောက်မောင်ပြုရပါလို့ဤသုတေယသေဝိဒတံပတိတယကိနလူနဲ့နိဗ္ဗာန်သုံးနာချမ်းသာပေးဆောင်တတ်စွာသောဣတရဏိနာအဘာယမိတ္တစီပိတတရဏဂုံ3ရက်နှင့်သာတုတကဝဣဇိင္ဂသမန္တကတံနဝိင္ဂသမန္တကတံအင်္ဂါ5ပါးအင်္ဂါ9ပါးနှင့်ပြည့်စုံလာစွာသောအရိယာကန္တရိယဖြစ်ကြကုန်သောသူတော်ကောင်းတို့သည်တည်နေလဲလဲ၍တကယ်ကျင့်သောခိုင်းဆောက်တည်တော်မူအပ်သောဘုံစိတ်တန်တနာကျော်မှတို့သည်ဖြစ်၍တော်လန်စင်းစစ်ဖြစ်ဖြစ်ထသောအပရမတ္ထံတဏဒိဋ္ဌိတို့သည်မာသောအဖြစ်မသုံးသပ်သောဝိညုပတတံဘုရားစာကြည်တော်ရိယာသူတော်ကောင်းတို့ကကောင်းပါပြီစွာကောင်းပါပြီစွာရေတော်ချီးမွမ်းတော်ပဏာပြုအပ်သောသမ္မာတိသဝတ္တဏိကံဥပဇရသမတိအပရသမလူစွာသောမိမိရဲ့စိတ်ကိုတည်ကြည်ခြင်းကဖြစ်စေနိုင်ပါပြီထသောသီလယုသမနတ္တမန်တို့လုံယုံစွာမဆောင်တိနိုင်သော၅ပါးသောသီလ၉ပါးသောသီလတော်မြတ်ကိုသာဓုကံကတော်မြဲမြံစွာဆောင်ထိန်ကြကုန်ပြီး၍ဒုမေတရဏဂုံ၃ပါး၅ပါးသီလ၉ပါးသီလကိုနှင့်တရားတဲ့မဲ့သီလဝန္တဖြစ်ကြကုန်သောသင်္သာကောင်းတို့သည်ဤတော်ဤနေ့ဤညဤကဏ္ဍကမှာပဇာယစ၍ယာဝနိဗ္ဗာန်ပါဝကံယုံနံဓမ္မသင်္ကာရတရားတို့ရဲ့ချုပ်ခြင်းယုံသိရာဖြစ်သော
အရဟတမေညာဘုံညာအာသဘောကုံကံကိုယန္တာယောက်ျားယန္တာမိန်းမဖြစ်ရသည့်ဘဝကာလတိုင်အောင်အပမဒေနဒါနကုသိုလ်ကောင်းမှုတရားကိုပြုရမှာမမေ့ဆိုတဲ့အပမဒတရား၅ပါးသီလ7ပါးသီလ9ပါးသီလ10ပါးသီလစသည်မြတ်သီလများတို့ကိုစောင့်ကြောက်ရမှာမမေ့ဆိုတဲ့အပမဒတရားခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတို့၏အမြဲမပြတ်ကြည်မှန်မြတ်သောဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာပိုင်းခြားသိခြင်းအဘယ်လေးဘုံရောက်စေတဲ့တော့သမုဒယသစ္စာပဲမေဃသစ္စာပွားများကြီးဤရောဓသစ္စာကိုမျက်မှောက်ပြုနိုင်ခြင်းသောသစ္စာလေးပါးမြတ်တရားကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုးထွင်းသိပြီးတယ်လားဘုရားအစရှိတော်ရိယာသူတော်ကောင်းများတည်သောမညာဘုံဉာဏ်နိဗ္ဗာန်ချမ်းသာကိုလင်းမြန်သောသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေကဲဗုဒ္ဓနုတ္တိနုမောဒနာတရားဟောကြားသည်မိမနာကြားသည်မိလောကမှာသစ္စာလေးပါးမြတ်တရားဟောမိတော်မူတဲ့ဘုရားရှင်32ပါးဤပဲကမ္မနိဗ္ဗာန်ဒီဟုသောတောင်ကံဘောသောကိုမြောက်တော်မူခဲ့ပါသောဘုရားရှင်ရဲ့ပုံတော်မှန်ဆလို့ကိုတော်တန်တာကဗုဒ္ဓနုတ္တိပွားများကြမယ်အာယုံပြုပြီးတဲ့ကိုရှိထားကြသံဗုဒ္ဓဇန္တိမာလောကိတတ္တမဇုံဒတိတလောဓမ္မုဒိတိဓမ္မောဘိဒောသံဃောလောကနာတိဝိတောဓမ္မဇုံဒတိတလော7,400မြောင်မြောင်စာပွားသူတော်ကောင်းတရားတည်ဟူသောရောင်ကြီးဖြင့်အေးကြီးချမ်းမြေ့စွာထသောသံဃောလောကနာတိဝိတောသံဃာတော်ပေါင်းဒီဟူသောចេတ္တရာဇုံဝမ်းယုံချမ်းရအပ်သည်လေးမူပါ၏ထသောသမ္ဗုဒ္ဓဇန်ဒီမဘယရုသောတိတကုစကြစကဝနရယန္တလေးကျွေယုံစံွေကြီးသည်ဓမ္မောဘိတောအမောင်တရားတို့၏အကျော်အလင်းတရားတို့၏အမောင်ဆိုယုမိုင်မဲ့အဝိဇ္ဇာတိဟူသောအမောင်ငယ်ကြီးကိုဘန္တုတတံဘန္တုတတုတရားတေရဉာဏ်ဝါဖြင့်ကောင်းစွာထွန်းတောင်းလင်းရအောင်ပေထုတ်တော်မူခဲ့ပါလိမ့်မည်ဓမ္မဘဂဝန္တမောင်ပဲခွင့်အလင်းကိုဆောင်တော်မူခဲ့ပါသောမြတ်စွာဘုရားအားမေယမကအမောင်ပဲခွင့်အလင်းကိုဆောင်လို့ကြကုန်သောသာတော်သမီးတော်ဘုရားရဲ့တော်တို့သည်နမောကာယဝစီမနောရှိလည်းရဲ့အင်းစလေးညွှန်ကျုံလက်စုံမူကားရှိခိုးဥညွှန်ကြပါတော်သည်မြတ်စွာဘုရားဘုရားသာဓုသာဧဒိနာသစ္စာဝိဇ္ဇနာဤသောနောတံဘောတုပြန်၍ဟုတ်မှန်သောဝစီသစ္စာပဏာမဇဂကိုယုဘတရစေပူဇော်ရသောကုသိုလ်စေနာတရာဆွမ်းအလိုကြောင့်တဘေဘီလူရဲရဲနဲ့ပြပြပြမမကျွင်းခဘိဩသောလုံးစုံလေးပြကုန်သောပါဠိတော်ယနေ့ယခုတရားအလိုပေးလူကြကုန်သောယံတကယံမမြန်းနှင့်တကဝဓရတေမတွန်းနှင့်တကဝအလုံးသောမိသားစုများယံတကယံမများဆွမ်းတကဆွမ်းအမများသင်္ကန်းတကသင်္ကန်းမများကြောင်းတကကြောင်းအမများအလုံးတကဓမ္မဘောသူတော်ကောင်းတို့သည်ဤလောကဇယောဂကသိမှလည်းကိဝိနိုင်ကြပါစေဒီဒုက္ခဇကိုဆင်းရဲစိတ်ဆင်းရဲပေါင်းမှလည်းကိဝိနိုင်ကြပါကုန်စေနိဗ္ဗာန်ရာဇ96ပြာဘိယောဂတို့မှလည်းကိဝိနိုင်ကြပါကုန်စေဒီလောကဇမညုမမင်းတကောချင်းတို့မို့ဆိုရင်ချင်းကြောင်းကြခြင်းပေါင်းမှလည်းကိဝိနိုင်ကြပါစေသမ္မာမင်္ဂလာဒီလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဝရံတို့တိုးပွားနိုင်ကြပါစေသဗ္ဗသုခနာလုံးစုံသောလောကီချမ်းသာပြပြလောကုတ္တရာချမ်းသာပြပြတို့သည်ဝေဒံတို့ယနေ့ကရေပုလသောမြတ်တတ်ခြင်းသောအနုဘောတော်တို့ကြောင့်ဝိသေသပံသံသေသာလပါမလို့ဘေးဘယတွေကင်းလို့လုံးမို့ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းကဲတလောကလုံးကိုမေတ္တာဖြန့်ဝေကြမယ်ဗျာလူနဲ့ဗျာမတတဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဒီတွေရှင်ယနေ့ချမ်းသာကြပါစေ30ရွာတတဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဒီတွေရှင်ယနေ့ချမ်းသာ
ကြပါစေဗုဒ္ဓမြတ်စွာသာသနာရောင်းဝါနေသို့လင်းပါစေဗုဒ္ဓမြတ်စွာသာသနာရောင်းဝါနေထက်လင်းပါစေယဟန်တန်ဃာအလုံးမှာသာသနာတော်မြတ်ကြီးဆောင်ပါစေသာသနာလာမင်းတေခဝင်းအလင်းကပါတည်ပါစေအလင်းရောင်ကိုလက်ခံကြိုးဤညိုလေးမြတ်ကြပါစေကဘာငြိမ်းချမ်းနိဗ္ဗာန်သံမြန်းနိုင်ကြပါကုန်စေကဘာငြိမ်းချမ်းနိဗ္ဗာန်သံမြန်းနိုင်ကြပါကုန်စေဟောတရားကြည်သူကြီးမားလာသောယရဏသုံးပါးဆရာတော်များအား၎င်းဘဝလေးနဲ့ပခုံးလေးနဲ့ဝဘတ်တော်ပတိနေပြည့်လူပြောင်းကျွေးမိခဲ့တဲ့မိဘနှစ်ပါးအား၎င်းအရှင်အားသာသနာပြုနေပစ္စည်းလေးပါတို့ဖြင့်ပူဇော်လေးရှိအောင်သောယဟန်တကယဟန်အမအပေါင်းတို့အားအရှင်သည်တရားအထုတ်ခြင်းတရားဟောခြင်းသာသနာပြုကုသိုလ်ဖြင့်ကျေးဇူးဆက်ပါ၏အားလုံးချမ်းချမ်းသာသာလေးထိုင်ပြီးတော့တရားဟောကြားတရားနာကြမယ်ပုံညာဝဒုက္ခံစနေတိအပုံညာဒုက္ခံစနေတိတရားရှင်ကပုံညာဝဒါနအစာတိလရေဘာဝနာဆုံးစသောကုသိုလ်အာယုန်တို့ဖြင့်အမြဲမပြတ်မွေ့ပျော်လေးရှိရကုန်သောပုဂ္ဂိုလ်တို့သည်ဒုက္ခံလူနဲ့နိဗ္ဗာန်သုံးနံသောချမ်းသာဝစနေတိဖြစ်စီတတ်ပါ၏ဒါဘုရားစကားပါလိဘုရားရှင်ရဲ့စကားတော်ရွှေနှုတ်တော်ကလွန်လီပြီးတော့2500ကျော်စီတဝန်ကျောင်းမှာသတင်းသုံးတော်မူတဲ့အချိန်မှာကုသိုလ်ကောင်းမှုတွေပြုလုပ်နေတဲ့တရားဓမ္မတွေကိုထပ်ထပ်ပြီးပွားများဖို့အတွက်မိန့်တော်မူခဲ့သေးတယ်နော်ကုသိုလ်ဆိုတာဒီတရားဓမ္မလို့တခါတည်းပြုလုပ်ရုံနဲ့ပြီးပါမလားပြီးပါပါဘုရားအဖန်ဖန်ထက်တဲ့ကုသိုလ်ပွားရပါလေတဲ့ဥပမာမြတ်စွာဘုရားရှင်ကလေတတိကြီးတယောက်ကဘုရားကိုလာလျှောက်လို့ဘုရားရှင်ဒီနေစဉ်နေတဲ့ဆုံးခံကြွရှင်ဂေါရမနေတဲ့ပဲဆုံးခံကြွတယ်လူချင်းမှလည်းမသိမလူချင်းမှလည်းမသိဘူးနော်အဲ့ဒါလို့ပြောတော့ဘုရားကအေးလားတတိကြီးတဲ့သင်အဓိကဘာတွေလှုပ်ရှားတယ်တပည့်တော်ဟာလေလှုပ်ရှားပါတယ်ဗျာလေတတိပါဗျာဒါတို့သင်လှုပ်တာတဲ့လေဒီတစ်ချိန်တစ်ခါဒီနဲ့လှုပ်ပြီးပြီပေါ့နော်မပြီးသေးဘူးဗျာနောက်နဲ့ဆက်လို့ရအောင်မယ်နောက်နဲ့ဆက်ပြီးငေါနောက်နဲ့လှုပ်ပြီးငေါမပြီးသေးဘူးနောက်ထပ်တော့ဒီလိုသေတိကောင်လုပ်ရမယ်ဗျာအေးလေတတိတဲ့ထိုနည်းတူသွားပဲဟောဒီခန္ဓာကိုယ်ကြီးကိုဒီနေ့ကျွေးပြီးုံနဲ့မပြီးတော့နောက်ထပ်နဲ့ကျွေးရတယ်နေစဉ်နေတဲ့ကျွေးမှုတဲ့ငါဘုရားရှင်တို့ဟာဤကဲ့သို့ပဲသောကံပြီးဘုံဘိသုံးဆောင်တယ်စင်ကြယ်သာဆွမ်းပြသုံးဆောင်လေးရှိတယ်ထိုဥပမာပဲကံတရားတို့ကိုကြည်ပန်းများစွာပြုလို့ရမယ်ကုသိုလ်တရားတို့သည်အမြဲတမ်းပြုလို့ရမယ်ဟုတ်ကဲ့လားအာကုသိုလ်တစ်ခုပြုပြီးရောပဲထပ်တယ်လေပြုလို့ရမယ်ဘာကြောင့်လဲဆိုရင်ကံဆိုတာကုန်ခန့်တတ်တာဟုတ်ကဲ့လားတတန်တရားလုံးမှာပြုလို့ရတဲ့ကံတရားတွေပြည့်စုံပါမှာဟောကံလေးစားလို့ရင်းနဲ့ကုန်သွားတတ်တယ်ထပ်တက်ပြီးဘာလို့ရတယ်ကံကိုကံနဲ့ဆင်းကံကိုဘာနဲ့ဆင်းရကုသိုလ်ကောင်းမှုတွေရှိတဲ့ပုဂ္ဂိုလ်ကကုသိုလ်လုပ်ဖို့ပဲစိတ်တွေအမြဲတမ်းရှိနေရဟုတ်လားကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကကုသိုလ်လုပ်ဖို့စိတ်တွေအမြဲတမ်းပွားနေရတယ်ငါထက်တယ်လေကုသိုလ်ကောင်းမှုတွေပြုလုပ်နေရတယ်အဲ့ဒီကုသိုလ်ဆိုတဲ့အလုပ်ကပြောခဲ့ပြီးပုံညာဝဒုက္ခစနေတိဒီကုသိုလ်ဆိုတဲ့နေရာမှာနံပါတ်1ဘာကုသိုလ်လဲမေးတယ်ကိုခဏလေးဒီတရားတော်ပြုခဲ့ပြီးဒါနကုသိုလ်ဟုတ်ကဲ့လားပေကံစွန့်ချက်လူတန်းကြီးတို့ဒါနကုသိုလ်ကောင်းမှုသည်ဘယ်အတွက်ထောက်ပံ့လဲမဖို့နိဗ္ဗာန်အတွက်ဟုတ်တယ်နော်
ဒါညံတွဲတဲ့ဒါနနဲ့ညံမတွဲတဲ့ဒါနတူတော့မတူတော့ဘူးဗျာဤတော့ဘုန်းကြီးတို့တဏ္ဍတေဂရမိုက်တဏ္ဍထဲမှာကုသိုလ်ကောင်းမှုတွေပြုလို့တဲ့နေရာမှာအာတဏဓမ္မနဒါနဒါနသဗ္ဗတသာရကဇာတိနပိယဝါစာယဩနမန္တိနမန္တိစာလို့ဘုရားရှင်မိတော်မူတဲ့ဒါနကုသိုလ်ဆိုတာကွာတဲ့ပိယဆေးနဲ့တူတယ်ကွာဘေကံစွန့်ကြဲမှုအားရှိတဲ့ပုဂ္ဂိုလ်ကပိယဆေးကိုဆောင်ထားတယ်လို့ပဲတဲ့ဒီကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ဒီဘယ်ပုံဘယ်ဝမှာသွားလူရှိလူကင်ပေါ်တယ်နတ်ရှင်နတ်ကင်ပေါ်တယ်ဘယ်တော့မှမျက်နှာမငယ်ရဘူးတဲ့ပိယဆေးဆောင်တတ်တယ်လို့ပဲတဲ့ကုသိုလ်ကောင်းမှုတွေရှိတဲ့ပုဂ္ဂိုလ်ပါအမြဲတမ်းမျက်နှာတွေပွင့်နေတယ်တဲ့မျက်နှာအမြဲတမ်းကြည်လင်နေတဲ့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့လားဘေကံစွန့်ကြဲမှုရှိတဲ့ပုဂ္ဂိုလ်တို့ဒီအမြဲတမ်းပိယဆေးကိုဆောင်ထားတယ်လို့ပဲတဲ့ဘယ်ရှင်ဒီလဲမေးလို့ရှိယဟန္တာယောက်ျားယဟန္တာမိန်းမဖြစ်ရတဲ့ဘဝတိုင်အောင်မျက်နှာမငယ်ရဘူးတဲ့ဗျာဟုတ်ကဲ့လားတရားတော်လေးဘုရားစာရီတော်အရိယာသူတော်ကောင်းတွေဘာတွေပြုလို့သွားကြပါလဲကုသိုလ်တွေများများပြုလို့တယ်အဘိဓုဒဉာဏ်တော်မြတ်ကြီးရတဲ့ရှင်တိကုသိုလ်ကောင်းမှုတွေရပြီးပြန်တော့လေကုသိုလ်တွေအများနဲ့ပြုလို့သွားတာပဲသံဃာအနေရပဲဘုရားယံဓာတုဓမ္မကုသိုလ်တွေပြုလို့သွားကြတာပဲသောတာပန်ပုဂ္ဂိုလ်တို့မပြောနေတော့သရကအနာဂယံမယန္နာတိယန္နာဖြစ်လို့ခန္ဓာဝါချတဲ့နေ့ကာလတည်းအောင်ဘာတွေနဲ့အချိန်ကိုသုံးဖြုံသွားကြကုသိုလ်အလုံးနဲ့ဘဝကိုနှလုံးသားကလှဆင်သွားကြတာပေါ့ဟုတ်တယ်လားဒါကြောင့်မလို့ကုသိုလ်ဆိုတာဒကာရမကြီးဒါနကုသိုလ်ဆိုတာဒီမိသည့်ပုဂ္ဂိုလ်မဆိုယဟန်ဖြစ်စီလူဖြစ်စီကိုသူမနာသုတ်တံကိုနှံ့ကြည့်ပေါ့သူမနာသုတ်တံဘုန်းကြီးတို့ဒကာရမကြီးဟောဖို့ပါတယ်သူမနာသုတ်တံသူမနာတော့ဒီကောသလမင်းကြီးရဲ့သမီးသူမနာဒေဝီနန်းတော်ထဲမှာအရှင်မင်းရဲ့သားလေးမွေးလာတယ်9 လအရွယ်လေးမှာစကားတွေပြောကြတယ်တယောက်ကဘယင်ရဲ့သားသမီးပေါ်လေးအရှင်မင်းသားဖြစ်တယ်မြတ်ပကဲထဲမှာနေရတာနောက်ကျော်မသားကလည်းတရက်ထဲမွေးတယ်တရှင်ထဲမွေးတယ်သူကလည်းပဲဝါပကဲထဲမှာသူကကျော်မသားဆိုဝါပကဲမှာဟောမြတ်ပကဲထဲမှာသူတို့ကကျော်မအထင်းတော်ကျော်မရဲ့သားဖြစ်နေဟိုကအဲ့ဒီတော့မြတ်ပကဲမှာရှိနေအရှင်မင်းသားလေးက9 လအရွယ်လေးကလှမ်းစကားပြောတာဝါပကဲနဲ့တို့လှမ်းကြည့်တော့သူတို့ကအတိတ်ကဇာတိတရညာရလာတာကိုအတိတ်ကပါရမီအားကောင်းလာတဲ့ပုဂ္ဂိုလ်တို့ဟာဇာတိတရညာရလာတော့အတိတ်ကဝါလှမ်းပြီးအေးတငယ်ချင်းလှမ်းပြောတယ်မင်းကမပြောဘူးလားမင်းကုသိုလ်ဒါနကုသိုလ်တွေကောင်းမှုတွေပြုအာမင်းသီလသမာဓိပညာရှိပြီးရောပဲငါ့ကိုအဲ့လိုစီရင်ပေးခဲ့တယ်မင်းကြည်တန်းကတငယ်ချင်းငါမြတ်ပကဲမှာလေမင်းဝါပကဲမှာလေလို့လှမ်းပြောတော့ဝါပကဲလူကပြန်ပြောတယ်သူကပရမတ်ဆန္ဒကိုအဲ့ကောင်မင်းလည်းအာသုဘငါလည်းအာသုဘပါကွာတော့ပေါ်ကဟုတ်လားကတိကတနော်ဟိုကမြတ်ပကဲကဟဲ့ကောင်ငါမြတ်ပကဲတဲ့မှာအာသုဘချင်းမတူဘူးကငါပူလာတာဟောပြန်ပြောတယ်ဒါနအားကောင်းခဲ့တယ်လေသူကအဲ့တော့မြတ်ပကဲမှာနေပုဂ္ဂိုလ်မင်းအာသုဘချင်းမတူဘူးငါမြတ်ပကဲမှာမင်းဝါပကဲမှာကြီးမင်းမတယောက်တည်းငါ့ဟာရှာရင်လေးအများကြီးကွာမင်းလည်းတတိယသေးမှာငါလည်းတတိယသေးမှာကွာဝါပကဲလူကအဲ့လိုစကားတွေပြောတော့ငါကကြည်သားမင်းအရှင်မင်းရဲ့သားမင်းကကျော်မရဲ့သားကိုကန်ချင်းမတူဘူးကွာဘယ်လိုပြောမင်းလည်းအာသုဘငါလည်းအာလုဘမင်းလည်းအိုပဲငါလည်းအိုပဲမင်းလည်းဒီမင်းငါလည်းဒီမင်းဒီဘာမှလည်းမင်းမလည်းဘာမှယူမသွားဘူးငါလည်းဘာမှယူမသွားဘူးပြောတော့ဟိုကမြတ်ပကဲလူကလည်းဘာမှမပြောနိုင်တော့အာသုဘကြီးတူနေတာဟုတ်ဒါပေမဲ့ပြောတယ်တကယ်ချင်းတဲ့ကံချင်းမတူဘူးလေကြည်မင်းနဲ့ပေါ့အဲ့ဒါကိုသုမနာလေးကကြားတယ်သုမနာလေးရဲ့တကောက်ဟာကြည်ကလေးလေးတော့9 လအရွယ်လေးစကားကြီးပြောနေကြတာအဖြစ်ဘူးဒီကိစ္စဖယားမှဖြည့်ချင်းနိုင်မယ်မြတ်စွာဘုရားကတခါလေးပြီးတော့တာအချမ်းရ900ချမ်းပြီးသွားတယ်ဗျာအချမ်း900ရှိတယ်နော်ဘယ်လောက်ကြီးကျယ်လဲဆိုတော့ကြောင်းသွားရင်အချမ်းရလေးနဲ့သွားတာဘယင်သမီးတော်လည်းဖြစ်အတိတ်ကကံကောင်းတာဟုတ်ဗျာနော်အဲ့တော့ဘုရားနဲ့ရောက်တဲ့မြတ်စွာဘုရားအကျိုးကြောင့်၆ထားတော့မြတ်စွာဘုရားတဲ့သူကသုမနာဒေဝီလေးတပည့်တော်တို့၆ထားခြင်းပါလေအရှင်ဘုရားတပည့်တာဝက2 ဦးရှိတယ်ဆိုတာပါလို့အဲ့ဒီလောကမှာလူတွေတူမြတ်သလားဘုရားကမတူဘူးချက်သမီးဥမာကွယ်တဲ့ငါဘုရားတပည့်တာဝက2 ယောက်ရှိတယ်ဆိုကြပါစို့ကွာတရားတော်ပုဂ္ဂိုလ်2 ယောက်စလုံးဒီတမတ္တတမသီလတမပညာ2 ယောက်စလုံးဒီတရားတရားလည်းတူတယ်သီလလည်းတူတယ်ပညာလည်းတူတယ်ကွာသူဆောင်ထိတ်တယ်သို့တော့
တူသောဧကောတရားကောဧကောအတ္တကောတူသောပုဂ္ဂိုလ်ကပိကံစွန့်ခြင်းမှုအားကောင်းတယ်တချို့သောတူသောပုဂ္ဂိုလ်ကပိကံစွန့်ခြင်းမရှိဘူးအဲ့ဆိုပြန်သူတို့နှစ်ယောက်ကတကယ်လို့တည်လုံသွားလို့ရှိရင်တူပါသလားထူပါသလားပြန်သူတို့သိရင်နဲ့နတ်ပြည်ရောက်တယ်သီလသမာဓိပညာတူမြတယ်တယောက်ကဒါနအာသနဲ့တော့ဒါနအာမတအကူတူကပဲနတ်ပြည်ရောက်ပါတယ်အဲ့ဆိုပြန်နတ်ပြည်ရောက်တဲ့ကသူတို့ပြောတယ်တူပါသလားထူပါသလားပြန်ထူတယ်ချက်သမီးပိကံစွန့်ခြင်းမှုအားကောင်းခဲ့တဲ့ပုဂ္ဂိုလ်ဒီနတ်ပြည်နတ်လောကရောက်နေတယ်အစင်းပိုလာတယ်အသက်နဲ့ပို့ပြီးတော့ရှည်တယ်အစင်းနဲ့ပို့ပြီးတော့လာတယ်အင်အားဗလာကြီးတယ်အရှံရံမြတ်တယ်ဉာဏ်ပညာတိုးပွားနေတယ်ပိကံစွန့်ခြင်းတဲ့ပုဂ္ဂိုလ်ကအစင်းပိုမလာဘူးတဲ့အရှံရံလည်းနည်းတယ်ချက်တံမှုနည်းတယ်နော်အသက်လည်းမရှိဘူးတဲ့ဒီပုဂ္ဂိုလ်တွေအဲ့ဆိုဗျာသူတို့ကနတ်ပြည်ကလူလောကကိုပြန်လဲရောက်လာပြီးဆိုရင်ဟောဗျာထူတာပေါ်ချက်သမီးရဲ့ဘေကံစွန့်ကျင်တဲ့ပုဂ္ဂိုလ်တို့သည်လူလောကအလယ်မှာအကုန်ပြည့်စုံတယ်ရုပ်ဆင်းရင်ကကြည့်လိုက်လို့ရှိရင်ချီချူဆိုပဲသိကောင်းတယ်လေးစားဆိုပဲသိကောင်းတယ်မျက်နှာဆိုပဲသိကောင်းတယ်ပညာရေးကျလည်းပြည့်စုံတယ်ပစ္စည်းဥစ္စာလည်းပြည့်စုံတယ်အစိယူဘကောင်းယူဘကာယလည်းပြည့်စုံတယ်အပြောဆိုနေတဲ့ကျင့်တဲ့ယရဏသုံးပါးတို့ပေါ်မှာအထွတ်ထွတ်ကိုလေးစားတတ်တယ်အဲ့ဒီလိုပိကံစွန့်ကြဲမှုပုဂ္ဂိုလ်ကြီးကြမရှိတဲ့ပုဂ္ဂိုလ်ကြပြန်တော့အစင်းလည်းမလာဘူးတဲ့အသက်ရှင်မှုလည်းနေတဲ့ချမ်းသာမှုလည်းနေတဲ့ခွန်အားလာလည်းနေပါလေတဲ့အရှံရံလည်းနေတယ်အဲ့ဆိုဗျာတကယ်လို့သူတို့နေရောက်ဟာကွယ်လွန်သွားလို့ဒီလွန်သွားလို့သူတို့နှစ်ယောက်ဒီတကယ်လို့သာသနာလေးကိုဝင်ရောက်တယ်ဆိုကြပါစို့ဗျာသာသနာလေးဝင်ရောက်ပြီးရှိတော့ပိကံစွန့်ကြဲမှုအားကောင်းတဲ့ပုဂ္ဂိုလ်နဲ့သိပိကံစွန့်ကြဲမရှိတဲ့ပုဂ္ဂိုလ်သီလသမာဓိတော့တူပါရဲ့ပိကံစွန့်ကြဲမှုရှိမရှိချမ်းသာပါသေးသလားဗျာအေးချက်သမီးချမ်းသာတယ်တဲ့ပိကံစွန့်ကြဲမှုအားကောင်းသောယဟန်တန်ဃာတော်တို့သည်သာသနာနဲ့ဝင်ရောက်တဲ့ကပစ္စည်းလေးပါးနဲ့ပတ်သက်ပြီးလိုလေသိမရှိပြည့်စုံတယ်ပိကံစွန့်ကြဲမှုမရှိတဲ့ပုဂ္ဂိုလ်တို့သည်ကအလှခံပြီးနေရတယ်။ကြောင့်မရှိကမရှိသုံးကောင်ဝေယဝိဇ္ဇမပြည့်စုံဟုတ်ကဲ့လားအစတရာမပြည့်စုံဘူးအဲ့ဒါဒီဘာလဲမေးအတိတ်ကပိကံစွန့်ကြဲမရှိခဲ့လို့သီလသမာဓိပညာတော့ရှိတယ်နော်သီလသမာဓိပညာတော့ရှိတယ်ဒါပေမဲ့လို့လည်းပဲပစ္စည်းလေးပါးနဲ့ပတ်သက်ပြီးမပြည့်စုံဘူးတဲ့အဲ့ဆိုဗျာသူတို့နှစ်ယောက်ကတကယ်လို့တရားတွေအားထုတ်လို့ယဟန္တာဖြစ်သွားတယ်ဆိုကြပါစို့ဗျာယဟန္တာဖြစ်ရင်ကောတူပါသလားထူပါသလားရှင်းသမီးယဟန္တာဖြစ်သွားပြီဆိုရင်တော့ငါဘုရားကထူတယ်လို့မပြောတော့ဘူးယဟန္တာတို့မြည်ဒီမှာအတူတကွဖြစ်သွားပြီကိုပြည့်စုံသွားပြီဟုတ်တယ်လားကိုပြည့်စုံသွားပြီဒီတော့သူမနာလေးကဘာပြောလဲဆိုတော့မြတ်စွာဘုရားပိကံစွန့်ကြဲမှုဒါနကုသိုလ်ကောင်းမှုဆိုတာယဟန်ဖြစ်စီလူဖြစ်စီအကုန်သူပြည့်စုံရမှာပါပေါ့ဗျာဟုတ်တယ်ရှင်းသမီးအဲ့တော့ဘုရားရှင်ကပုပ္ပေဝဒါနသုမနောဒရစိတံပတ္တာရိတ္တဝအတ္တမနောဤဧတညာတသံဝတ္တကိုဟောပြတယ်ပုပ္ပေဝဒါနသုမနောပိကံစွန့်ကြဲတဲ့ပုဂ္ဂိုလ်တို့သည်ကြိုတင်ပြီးတော့ပါဖြစ်တယ်စိတ်ထဲမှာဝမ်းသာနေတယ်စိတ်ထဲမှာသိပြီးငါကုသိုလ်ပြုလို့ရတော့မယ်ကုသိုလ်ကောင်းမှုတွေပွားများတော့မယ်အခုတော့ညီမပြည်တို့မှာသူတို့အတင်မာတို့ဘုရားပြောလိုက်တယ်ဟောဒီနေ့အင်္ဂလိပ်လိုဒီမှာဝင်လေးပူဇော်ပွဲအဲ့လိုရှိရင်ပြုလို့ပေါ့ကွယ်ပုံတွေ့ရလို့မယ်ဗျာဒီရယောဂီတွေဓမ္မမိတ်ဆွေတွေရှိတယ်ဒီလိုတော့အပေါင်းစုပေါင်းပြီးတော့ကိုယ်တို့ကောင်းမလေးဝင်လေးပူဇော်ပွဲနဲ့တရားစကားလေးတစ်ခုတပည့်ရတော့ခွင့်ပြုပါဗျာအေးကောင်းတယ်ကိုယ်တို့ပွားတဲ့အလုပ်တွေကိုယ်တို့ဖြစ်မဲ့အလုပ်တွေဟုတ်အဲ့တော့ကုသိုလ်ဆိုတာတရားဓမ္မတို့ရဲ့အကြောင်းညင်ညွတ်တဲ့ခါမှာကုသိုလ်ကောင်းပဲပြုလို့ရတာနော်အဲ့ဒီကုသိုလ်ကောင်းမှုသည်ဘယ်ရှင်သည်ရှိသွားရမှာလဲလို့မေးရင်ယဟန္တာဖြစ်ရတဲ့ဘဝတိုင်အောင်ဟုတ်ကဲ့လားကုသိုလ်ကောင်းမှုသည်ဘယ်ရှင်သည်ကျေးဇူးများမှာလဲယဟန္တာယောက်ျားယဟန္တာမိန်းမဖြစ်ရသည့်ကာလကုသိုလ်ကောင်းမှုရဲ့စွမ်းအားတို့သည်ကျေးဇူးမများနေဘူးလားအဲကြောင့်ပုပ္ပေဝဒါနံသုမနောဒတ္တစိတံပတ္တတေဧကံစွန့်ကြဲလူတန်းတော်မဲ့ပုဂ္ဂိုလ်တဏ္ဍာမှာဝန်တာနေတယ်
ပေးလို့စဉ်ခဏလေးမှလည်းစိတ်ထဲမှာရှင်လာဝမ်းမတက်တာဖြစ်နေတယ်ပေးလို့နေတဲ့အချိန်မှလည်းဝမ်းသာနေတယ်ကြည်လို့နေတယ်ပျော်ပါနေတယ်ပျော်ရောပါနေမှာနဲ့ကုသိုလ်လောက်တာတရားဓမ္မတွေဟုတ်လားအဘိဓိဘာဝနာအထူးအဖြင့်ပျော်ရောပါဝနဲ့ကုသိုလ်လို့အဖန်ဖန်တတ်နိဒာနတဘာဝနာလို့ဘာဝနာ၅ပါးထဲမှာအဖန်ဖန်တတ်အမြဲတမ်းဝမ်းမတတ်ပျော်ပျော်ရွှင်ရွှင်ဖြင့်ကုသိုလ်ကောင်းမှုကိုလည်းပဲကြိမ်မှန်များစွာပြုလို့ရမယ်တဲ့အဲ့ဒီရှင်မှာဖြစ်ခဲ့တဲ့ကုသိုလ်စေတနာဆွမ်းအားတို့သည်တရားဓမ္မတွေချမ်းသာကြောင်းလားဆင်းရဲကြောင်းလားချမ်းသာကြောင်းပါချမ်းသာကြောင်းချမ်းသာစေတတ်တဲ့အကြောင်းတရားတွေချမ်းသာစေတတ်တဲ့စေတနာဇောတတိလေးတွေတပြောတာပါနဲ့ကိုမိသားစုတွေလေမိတ်ဆွေတွေကိုလည်းညီကိုတွေလိုမောင်နှမတွေလိုမိသားစုတွေလိုဝိုင်းပြီးကိုကကုသိုလ်တို့ပြုလုပ်မယ်ဆိုရင်ကကုသိုလ်လုပ်ကြရအောင်နှမ်းပြီးလို့ဆိုတယ်ကိုနဲ့ဘဝစေကုသိုလ်စေပါရမီဆက်ရှိတဲ့ပုဂ္ဂိုလ်ဒီပါရမီကုသိုလ်သံပါရရှိတဲ့ပုဂ္ဂိုလ်ဒီဝိုင်းပြီးတော့ကာယကံမြောက်ဝိုင်းပြီးတော့ဆောင်ရွက်ပေးကြတဲ့ဝစီကံမနောကံမြောက်ဟာဘယ်နေကတော့ပါဝင်လုပ်ပေးပါမယ်ဘယ်နဲ့ဆောင်ရွက်ပေးပါမယ်ယောက်ျားတွေအမျိုးသားတွေအမျိုးသားနေရာမှာမျိုးသမီးတွေအမျိုးသမီးနေရာလူငယ်တွေလူငယ်လူကြီးကလူကြီးသူ့နေရာလေးနဲ့သူဝိုင်းဝန်းပြီးတော့တာဘာလို့ပေးနေကြတယ်လို့မေးရင်သာသနာပြုနေကြတာပြင်းပြင်းကြီးလားပြောပါပါလားပြောပါပါအေးသာသနာပြုလို့တဲ့ကာမတက္ကရာပျော်ပျော်ရွှင်ရွှင်နိဗ္ဗာန်ဝင်ဆိုတဲ့စကားလုံးလို့ပျော်ရွှင်ချမ်းမြေ့စွာဖြင့်မာလို့တွေလုပ်ရမှာလေအေးကုသိုလ်လို့ဘယ်အကျိုးငါလဲမေးသာသနာတော်အကျိုးဟုတ်ကဲ့လားသာသနာတော်တွေကိုသာသနာပြုတော်မူကြတဲ့အရှင်မြတ်တို့သည်တရားဓမ္မမြတ်ရဲ့ပြည့်စုံနှုတ်ကကိုခံယူနိုင်ပါမှသာလျှင်သာသနာတော်တွေမှာရှိကတည်တဲ့သာသနာပြုလုပ်ကောင်းမြတ်မြတ်ဆောင်ရွက်နိုင်တယ်။သောသင်္ကန်းကျောင်းစီပစ္စည်းတွေပါမပြည့်စုံဘူးဆိုရင်တန်ဃာတော်လေးတဲ့ညှို့ညင်းတယ်။သာသနာပြုလို့တဲ့စိတ်တွေသိမရှိတော့အားနေတယ်။ဘုန်းလို့ဆိုရင်တစ်ချိန်လုံးကမြောက်ဦးနေစဉ်တော့ဆင်းရဲတယ်။အလောဆင်းရဲတယ်မြောက်ဦးရောက်စားတော့ကဆိုရင်မြေအိုးလေးသုံးလုံးနဲ့စလာတယ်ဗျာ။မြေအိုးသုံးလုံးသာဟိုမှာတော့မှမြေအိုးလေးရှိတယ်ခုထမင်းချစ်တာလည်းမြေအိုးနဲ့ချစ်တာ။အိမ်မောင်ရှိတယ်မြေအိုးလေးနဲ့ချစ်တယ်။သုံးလုံးနဲ့စလာတယ်။တခါတယောက်ကတခါမှဝယ်ပေးတယ်သုံးလုံး။အဲ့ဒါနဲ့နေပြီးတော့ချစ်တော့အင်းချစ်တော့ကိုရင်လေးကတပားရောက်လာကိုရင်ကဟင်းမောက်လေးပါချစ်တော့ဟင်းမောက်ဆိုဆွေးနဲ့ပဲတိုင်းဆိုပေါက်ကြတလုံးရိုးပေါက်ကြနောက်တပတ်တော့နောက်တလုံးပေါက်ကြနှလုံးပဲတလုံးပဲကြံတော့တယ်အဲ့တော့ရန်ဒကမိုင်းတယောက်ကကြားတော့စစ်တွေကရန်ဒကမိုင်းကြားတော့ချင်းရောက်လာတယ်ရောက်လာတော့ငါသားကိုပြစ်ထားတယ်ဗာလေးညာလေးနဲ့အားတကယ်ဝိုင်းပြီးအဲ့တော့ဒဲအိုးဒီပတ်တော့အိုးဒီတော့ဝလူရတော့ဆင်ပြေသွားတယ်စင်းစင်းရဲနဲ့ပြောတာပါဘုန်းဘုရားကတော့အာယုံဆုံးလည်းမစားဘူးတဲ့နေ့ဆုံးခံတယ်ဖုံးပေးတယ်သူကကိုရင်နဲ့ဥစဉ်ကြီးတစ်ပါးလဲကိုရင်လေးတစ်ပါးအဲ့လိုတယ်တခါတည်းကျနေမကောင်းလို့ရှိရင်ဘုန်းကနည်းနည်းပါးပါဖုံးပေးသုံးဆောင်ပြတယ်နေမကောင်းရင်တော့ဖုံးပေးနေကောင်းရင်တော့ဖုံးပေးဘူးတထဆုံးပဲအဲ့တော့ဘုန်းကြီးဆိုလိုတာကလောကမှာဆင်းရဲခြင်းသည်ချမ်းသာခြင်းရဲ့တောင်းတရားဟုတ်ကဲ့လားဘာလို့ဆင်းရဲတယ်ဒီကံစွန့်ကြဲမှုမရှိခဲ့လို့ဟုတ်ကဲ့လားဘာလို့ချမ်းသာတယ်လဲနောက်ပိုင်းမှာဘုန်းကြီးအများကြီးကုသိုလ်လုပ်လာတယ်ဆင်းရဲတယ်ဆင်းရဲတာဒီကံစွန့်ရုံဒီဘယ်နေရာသွားလို့ဘုန်းကြီးတရားစကားကြီးတောင်းဖွင့်တဲ့နယ်ဒီမှာဆိုသူရွာလေးဒီမှာတောင်းဖွင့်နေရလို့ရှိရင်ဟောနဝကမ္မလေးတွေကိုအကြောင်းအတွက်တချို့တော့လူခဲ့တယ်ဒီစမရှိရေးစက်လူတယ်မိစက်လူပေးတယ်သူမလောက်ပါတရားမှလူတဲ့ပတ်စံမလောက်ဘူးတော့ပဲကြောင်းနှမ်းပါလေတရားကြီးနဝကမ္မကြီးပို့ပေးပါဦးအဲ့လိုမရလို့ညတရားဝဲလုပ်ခိုင်းတယ်ညတရားဝဲလုပ်တရားဝဲလူကရတဲ့ဥစ္စာအကုန်လူထားခဲ့အဲ့ဒါမှမြည်သည့်ပုဂ္ဂိုလ်မဆိုတရားဓမ္မတို့ဤပိကံစွန့်ကြဲမှုရှိတဲ့ပုဂ္ဂိုလ်တို့သည်ဘာဖြစ်တဲ့တူတူလေးပြောတိုင်းနေနေဘူးလားဘာဖြစ်တဲ့ချမ်းသာတယ်ဘာဖြစ်လို့ချမ်းသာတယ်အားလုံးခြုံပြောရင်ကုသိုလ်များလို့ဒါပုံညာဘုံကြီးတယ်ဘုံကြီးတယ်ဆိုတာကုသိုလ်ကြီးတဲ့ပုဂ္ဂိုလ်ဘုံကြီးတယ်လို့ပြောတာကုသိုလ်ကောင်းမှုတွေများရှိတဲ့ပုဂ္ဂိုလ်ဘုံကြီးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်တရားနာမှာဘုံတံပါတိပုံညတရာပုံညဆိုတာကုသိုလ်တွေအမြဲတမ်းရှိနေတယ်ကုသိုလ်အမြဲတမ်းလုပ်နေတယ်ကုသိုလ်စိတ်ပဲအမြဲတမ်းရှိနေတယ်အဲ့ဒီပုဂ္ဂိုလ်ဘာပုဂ္ဂိုလ်ခေါ်လဲဘ
ဘုံကြီးတဲ့ပုဂ္ဂိုလ်ဘုံကံကြီးမားတဲ့ပုဂ္ဂိုလ်ဘုံကံပါရမီအားကောင်းတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားအဲ့ဒီဘုံကံပါရမီအားကောင်းတဲ့ပုဂ္ဂိုလ်တို့ဒီကုသိုလ်တွေထက်ထက်ပြီးပြုလုပ်ခွင့်ရတာပေါ့နားလည်ပြီနော်အဲ့တော့ဘုန်းကြီးတို့အဲ့ဒီမှာနေတော့မြောက်ဥမာနေတော့ပြဆင်းရတာဘလုံးဆင်းရတဲ့ဝါကြောင့်လေးနဲ့ဝါကြောင့်လေးကလည်းပဲဘုန်းကြီးတို့လေးတိုင်စင်လေးနဲ့တော့ဝါကြောင့်လေးနဲ့နေခဲ့ရတာတော့ရဆောက်တည်တာကိုတော့ရဆောက်တည်တော့ပဲရမယ်ပဲကြောင်းကြီးကန်ကြီးနဲ့ပဲရှိဥမှာတော့ထဲမှာဟိုကြောင်းပြကန်ကြီးကြောင်းပြကြီးထဲမှာအဲ့ဒါဝါကြောင့်တစ်ခုကြီးရှိတယ်အဲ့ဒီကြီးရှိတော့အဲ့ဒါမှာဦးစိန်တစ်ပိုင်းတော့သူဒီခိုင်းတဲ့ဦးစိန်နေပါတပြီးတော့ဖြစ်လို့နေလို့ရပါတယ်အဲ့တော့နောက်အဲ့ဒီတစ်ပိုင်းရောက်လာပြန်တော့လေအဲ့ဒီကြောင်းတွေကညဆွဲချလို့ထွက်ပြေးသွားတယ်သူကညဆွဲချတာဒီနေ့ဆွဲချသွားတာသူဆွဲချတော့ဘာပြောလဲဆိုသူမနေရတော့မလို့ကြာငါဆွဲချတယ်အောက်ရောက်သွားတာသူကကျန်းတယ်တော့ကျန်းတယ်ညောင်းကြောင်းကကျန်းတယ်ရှင်ကရှင်းအောင်ကြောင်းကြီးဆိုတော့ညံဟိုတော့ရှင်းတော့တန်ခါအပါ1000ကျော်နေခဲ့တာဘူး1000ကျော်သတင်းသုံးခဲ့တယ်အဲ့ဒါမှအများကြီးနှစ်ပေါင်းများမယ်နှစ်ပေါင်း300ရော400 900ကျော်လောက်ရှိခဲ့တာဘူးနှစ်ပေါင်း900ကျော်လောက်ကသာသနာ့မြေဖြစ်ခဲ့တယ်အဲ့ဒါဘုန်းကြီးရောက်တဲ့ကတော့ထဲမှာခွေးရတရွေးနဲ့ခွေးရတစ်ဖွဲ့နဲ့ပဲဘုန်းကြီးနေရတာခွေးရတဲ့ညနေကျတော့6နာရီလောက်ဆိုអော်ပြီးတို့တစ်ပတ်ကတရားထိုင်ပြီးဇီဒီမဲ့တရားထိုင်ပြီးဆိုသူတို့ကဝိုင်းပြီးလာထိုင်ကြတယ်သူတို့လာထိုင်နေရဒီတိုင်းကိုပထမတော့ရံမှုချင်းနဲ့ဒါပေမဲ့မမှုကြလာတော့မူတော့ဒါနဲ့ဆုံးကောင်းလို့ကျန်တဲ့သမင်းလေးစာချန်တဲ့အဲ့သူတို့ဟိုတပုံဒီပေးတယ်မင်းတို့လူစားတဲ့ဇာတိရံဖြစ်ကြတယ်မင်းတို့ရံဖြစ်နေအဲ့ခွေးရတယ်မဲ့စကားပြောရတာဘယ်သူမှမရှိဘူး။ဒါနဲ့ကျလို့ရှိရင်အဲ့ခွေးရတဲ့စကားလေးပြောသူတို့နဲ့စကားလေးပြောသူတို့တရားဟောဒါတို့ဝိုင်းပြီးထိုင်ကြတော့မင်းတို့တရားဟောမညီလေးထိုင်ညတနာရီ2နာရီလောက်ပါတရိစ္ဆာန်ကိုတရားဟောတာဘုန်းကြီးကတရားဟောတာမရှိဘူး။တရားမဟောရရင်ခေါင်းပဲ့တယ်ဒီလိုမကောင်းဖျားလို့ရှိရင်တရားဟောပင်လင်မော်တဲ့ဟောလိုက်မှခါတဲ့အဖျားတွေပြတ်သွားတာအဖျားတွေပြောက်သွားတာသင်္ကန်းယူပြီးတော့ပင်လယ်ပေါ်တဲ့တရားဟောလိုက်တော့ဖြတ်တယ်တရား2တရား3လောက်အေးဆေးပဲတောက်သွားတာပဲရွှေတွေပါရသွားတော့အဲ့ဒါတော့ဒီရှင်တော်ကတာနာပြုခဲ့တာတရားဟောရင်ဒီတိရစ္ဆာန်တွေရတယ်ကြာကြီးပါငိမ့်လာတယ်ဟောအနာမလာတယ်အနာမနာအနိကလာနေတယ်ကိုအနာမလာထိုင်နေတယ်တို့တရားထိုင်ပြီးဆိုရင်သူတို့ကကိုယ့်အတွက်အဆောင်ချောက်တွေရလာတယ်တရားဓမ္မတွေမေတ္တာပေါ့နော်ကိုကသူတို့ပေါ်မေတ္တာချထားပြီးတယ်ဘုရားတိရစ္ဆာန်တွေအားကြီးချက်တဲ့တရားတိရစ္ဆာန်တွေတို့အဟိုပွက်တိကစားတတ်တယ်ပွက်ချက်ပြီးတို့ခေါင်းတွေပွက်ပြီးထားလို့ကြည်တာဟိုမင်းတို့ဆင်းရဲရတယ်နော်တိရစ္ဆာန်ဖြစ်ကြတယ်တောင်းတန်တရာမှာတို့တိရစ္ဆာန်မဖြစ်စီနဲ့အင်တရဏဂုံသုံးပါးယူ၅ပါးသီလပေးသူယူလာမယူရမသိဘူးကွာဟောတာပဲဗုဒ္ဓံတရဏကိစ္စမင်းတို့ဆိုဓမ္မနတန်ဃာရဏကိစ္စမဆိုသူတို့ကတော့ညီနေကြပဲဆိုလည်းမဆိုလည်းပဲတတ်မလဲဘာဖြစ်ကိုတာဝန်ကပြောရမယ်တို့အလိုလေဒါပဲဒိဋ္ဌံမညာတော့လဲဘုန်းကြီးတို့နားနေတာကဟိုဆိုတာမသိတာမှသူ့လို့ဘုရားရှင်ဒီဓမ္မစကြာတရားတော်မြတ်ကိုဟောတော်မူတဲ့အခါမှာဟိုဖားလေးတောင်ကြောက်တယ်မို့လားအဲ့ဆိုပြန်တရားဟောတဲ့အတန်လေးကိုဖားလေးတောင်တရားနာနေတာနွားတောင်သားကလည်းသူနာရင်နဲ့အဲ့ဒီနေရာမှာဘုရားကတရားဟောနေတဲ့အတန်ကြာသူကမေးလေးထောက်ဒုတ်လေးထောက်ပဲမေးထောက်ပြီးတော့သူဒုတ်ထောက်နေတဲ့နေရာဖားလေးဖြစ်နေတယ်ဖားလေးကမျက်ပုတ်ရားထဲမှာနေတာကိုအဲ့တော့အဲ့ဒီတရားအတန်လေးကြားရင်းနဲ့ပင်လေဖားလေးကတည်သွားဒုတ်ထောက်ခံရတဲ့တွေ့တတ်တယ်။တရားနာရင်းနဲ့တည်တာသို့တော့အဲ့ဒီဖားသည်ယုတ်မှန်နာမသိသလားမသိပါဘူး။နိစ္စဒုက္ခအနတ္တသိသလားသိပါဘူး။အိုးအတန်လေးတာယာဝယ်ကောင်းလိုက်တာသူစိတ်ထဲမှာညဉ့်ညလိုက်တာတာယာဝယ်ကောင်းလိုက်တာပဲအဲ့ဒီအလားတဲ့အတန်နဲ့ကလေးမှာစိုက်ပြီးနှလုံးသွင်းတဲ့စေတနာကလေးဗျာတရားဓမ္မတို့ရဲ့အဲ့ဒီစေတနာကလေးနဲ့စုတည်တည်ကြသွားတဲ့ကဒုတိယဘဝမှာဘယ်ရောက်နတ်ပြည်မှာဘာနတ္တဖြစ်တယ်ဖာနတ္တမန္တုကဒေဝဗုဒ္ဓဟောမန္တုကဒေဝဗုဒ္ဓဖာနတ္တလို့ပါဖြစ်တယ်ဒါဆိုဖာကနတ္တဖြစ်တာတော့မဟုတ်ဘူးနော်ဟုတ်ကဲ့လားဖာဘဝလုံးကပြုလုပ်ခဲ့တယ်ဗါတဲ့တရားကိုနာယူခဲ့တဲ့စေနာတာယာဝယ်ကောင်းလိုက်တာလို့နာယူခဲ့တဲ့စေတနာတတ္တိလေးကဘယ်ကိုကျေးဇူးပြုတာဒါကြောင့်တရားဓမ္မတရားကိုမနာထိုက်ဘူးလားတရားနာရအ ਨੇ ဆုံးပဲရောက်တယ်ချော့စည်းနဲ့ပြောတာဟုတ်လားချော့စည်းနဲ့ပြောတာဘယ်ရောက်မယ် ਨੇ ဆုံးတရားနာရတော့အောင်အီပြီးဒီခံပြီးတရားနာဟုတ်တယ်လား
ဆရာတော်တန်ဃာတော်ဟောတဲ့ကာမတရားတွေနာပြီးနှလုံးသွင်းပြီးနားလည်တဲ့ခါလဲနားလည်မှာပေါ့နားမလည်တာလည်းရှိမှာပေါ့တိုးတော့နားလည်တဲ့ခါမှာစေတနာလေးတစ်ခုညှပ်မိခဲ့ပြီအဲ့ဒီကုသိုလ်စိတ်ကလေးတွေနှလုံးသွင်းခဲ့ပြီဆိုအိုးမလိုက်တာမြတ်စွာဘုရားကြီးတို့ဟောခဲ့တယ်ဆိုပါလားမှန်ပါဗျာတပည့်ရတို့တဏ္ဍာမှာဓာတိဖြစ်တဲ့ဒီစိတ်တွေပေါ်တယ်ဗျာဒီစိတ်တွေဖြစ်တယ်ဗျာဒီစိတ်နာလေးပေါ်တယ်ဗျာအရှင်ဘုရားဟောတော်မူတဲ့ခန္ဓာကိုယ်ထဲမှာဓာတိပေါ်တယ်ဗျာဓာတိဖြစ်နေတယ်ဗျာပြည့်နေတယ်ဗျာခန္ဓာသဘောဒီလိုရှိနေတယ်ဗျာဟောတိုင်းမှာဒကာရမတွေသဘောပေါက်နားတယ်ဟုတ်တယ်လားအဲ့ဒီသဘောပေါက်နားလည်ခဲ့တဲ့ရှင်မဖြစ်တဲ့စေတနာတို့သည်ဘာတကပိတ်စီတတ်တယ်ဒါကြောင့်ပြောတာပေါ့ဒီလူတွေတေးအနည်းဆုံးပဲရောက်မယ်အဲ့ဒီမှာတေချာပေါ့ငရဲပြီရောက်မှမဟုတ်ဘူးထင်တယ်ဟုတ်တယ်လားရောက်မလားမရောက်ဘူးလားမရောက်ပါဘူးဒါရှိလို့ဒီကုသိုလ်ရှိတဲ့ပုဂ္ဂိုလ်တော့ငရဲပြီရောက်ရင်ဟိုဟာဒီတပူဆိုးမှာပေါ့ဟိုဟာဒီဆိုဘာပြောလဲအဲ့ဒါပြောတယ်ဟုတ်ကဲ့လားအေးအဲ့တော့ကုသိုလ်ကောင်းမှုဆိုတာဒကာရမကြီးနည်းနည်းလားမြင်လားဘုံတို့ကတော့ကိုယ်တိုင်နဲ့ကုသိုလ်လုပ်တယ်ကိုယ်တိုင်နဲ့ကုသိုလ်ကောင်းမှုတွေများလုပ်တယ်ကိုယ်ဒီသီလသမားလေးပညာရုံနဲ့မပြီးသေးဘူးပရိုက်တာတို့ဒီခန္ဓာပြောပါတယ်ဘုန်းကြီးတို့ဆိုရင်ကိုစာသင်ကျောင်းတွေဟိုတောပါလေးဒီမှာလေပညာရေးတွေအလုံးနဲ့ချနေတယ်ပညာရေးစာသင်ကျောင်းမရှိအခုဘုန်းကြီးစီတော့မှပဲနှစ်ကျောင်းသုံးကျောင်းတော့ပို့ထားတယ်ဓာတ်ပုံလေးတွေပို့ထားတယ်တနည်းလေးမိုးပြီးအခါလေးမရှိတနည်းမိုးလို့ရှိရင်ဗျာတဲ့မိုးရဒီမှာမိုးရယူလို့ဗျာကျောင်းသားတွေကျောင်းပိတ်ရတယ်မိုးများကြီးအဲ့လိုဟာလေးတွေရှိတယ်ဩတနာပြီးကျုပ်အကြောင်းညင်ညွတ်လို့ဒီကြိုးစားပေးပါမယ်ဘုန်းကြီးကိုယ်တိုင်တော့လှုပ်ဖြစ်ရှင်မှလှုပ်ဖြစ်မယ်ဒါပေမဲ့ဘုန်းကြီးမှာတာတော်တွေယဟန်တော်တွေရှိတယ်ယဟန်တန်ဃာတော်တွေရှိတယ်တပည့်လေးတွေရှိတယ်အဲ့ဒီတပည့်လေးတွေကိုစီစဉ်ပေးမယ်ဘုံမှာမြောက်ဦးဆရာတော်ဖောင်ဒေးရှင်းဆိုပြီးတော့တည်တံ့ဖွဲ့ထားတယ်ဖောင်ဒေးရှင်းမြောက်ဦးဆရာတော်ဖောင်ဒေးရှင်းအဲ့ဒီမြောက်ဦးဆရာဖောင်ဒေးရှင်းကနေပဲဟိုသိန်း3000ကျော်လောက်ရှိတယ်သိန်း3000ကျော်လောက်ရှိတယ်ထည့်ထားတာတက္ကရာမနဝကမ္မတို့ကပို့တရားပို့တာကုန်ထည့်ထားအဲ့တော့ကျွဲလေလစဉ်သားတွေလူကြဟိုတနေ့ကတော့တက္ကရာကြီးတယောက်တလောက်9000ဒီလူပေးနေတာ9000ဆိုတာဟိုဒေါ်လာပြောတာမဟုတ်ဘူးနော်ဒေါ်လာ9000ဆိုတော့မပြောနဲ့တော့ဒါကမနာပြလို့ရတာပေါ့ဗျာဟုတ်လားအဲ့တော့တလား9000ဆိုတော့တနေ့ကတခါကြီးတဲ့ဘုံစင်းတဲ့ဘုံဗျာတဲ့နေမကောင်းဖြစ်လို့ဘုံကိုအကြောင်းကြားခိုင်းပါမေတ္တာပို့ပေးပါပို့ပေးနေပါတယ်ဘုံမေတ္တာခံယူပါတယ်လို့နှလုံးသွင်းပါဘုန်းကြီးကမေတ္တာမပို့ပဲလို့မပို့တဲ့စိတ်မရှိဘူးအကုန်မေတ္တာပို့နေတာလို့ဘုံတော်မေတ္တာခံယူပါတယ်ဗျာလို့နှလုံးသွင်းပါဘုံကိုမေတ္တာပို့ပါလို့မပြောပါနဲ့ဘုန်းကြီးအဲ့လောက်ဒီမရိုင်းပါဘူးဟုတ်တယ်လားဘုံတော်ကမေတ္တာခံယူရမှာလားမေတ္တာပို့ခံရမှာလားဘုံတော်မေတ္တာကိုခံယူပါတယ်ဗျာဟုတ်ကဲ့လားဘုံတော်အမြဲတမ်းမေတ္တာကမ္မဋ္ဌာန်းစီပြန်လေးရှိတဲ့တရားအထုတ်တဲ့အချိန်မှာတရားမှာအမထုတ်ရင်မေတ္တာကမ္မဋ္ဌာန်းစီပြန်လေးရှိတဲ့ကိုနိစ္စတဲ့ပုဂ္ဂိုလ်တွေပစ္စည်းလေးပါတရားဓမ္မတွေတာနာအကျင့်ပြီးလုံးကဆောင်ရွက်ပေးတဲ့တရားဓမ္မတွေကိုအမြဲတမ်းအဓိကဆောင်ပေးတယ်ဒီကယဟန်တရားယဟန်မှာတွေယဟန်တရားယဟန်မှာမြတ်ကဲ့သို့ဘိနေနိစ္စတဲ့ပါရမီဖြစ်တဲ့တရားဓမ္မတွေအများကြီးမေတ္တာဆောင်အပ်ဖို့တယ်ပြီးတော့ကျောသာရင်သာမခွဲခြားဘူးဘယ်သားရေးဘယ်ဘာသာရေးပုဂ္ဂိုလ်မဆိုမခွဲခြားဘူးမေတ္တာကမ္မဋ္ဌာန်းအမြဲတမ်းစီပြန်ဖြစ်တယ်အဲ့တော့ဒီဝိပဿနာဉာဏ်မှပြီးရင်မေတ္တာစံဃာရမေတ္တာကမ္မဋ္ဌာန်းကတော့အကောင်းဆုံးလေးနဲ့တရားဓမ္မတွေနော်ဘယ်သွားလဲအော်လို့ကြည့်လိုက်ဟောကျမ်းမှာကြောက်ချမ်းသာကြပါစေဘယ်နေရာသွားကြည့်လိုက်ဟောကျမ်းမှာချမ်းသာကြပါစေအိမ်သွားအိမ်လာဘယ်သွားဘယ်လာတခါတည်းကြလို့ရင်တခါတည်းသတိချကြည့်ကိုယ်အိမ်တက်တက်ကထားအိမ်လေးပါရှိလို့ရှင်းလန်းလေးမှာပထမရှင်းလန်းလေးကျမ်းမှာကြပါစေဘယ်ဘက်ရှင်းလန်းလေးကျမ်းမှာကြပါစေညာဘက်ရှင်းလန်းလေးရှင်းလန်းချမ်းသာကြပါစေကျမ်းမှာကြပါစေချမ်းသာကြပါစေကျမ်းမှာချမ်းသာကြပါစေမေတ္တာကမ္မထာနေတဲ့အိမ်ပေါ်တက်ရှင်းလန်းအလုံးဒီထဲမှာရှိတဲ့ပုဂ္ဂိုလ်မှလည်းအလုံးကျမ်းမှာချမ်းသာကြပါစေအိမ်ဆောင်နဲ့ကိုယ်ဆောင်နဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေမျိုးနဲ့တောင်းတဲ့အလုံးကျမ်းမှာချမ်းသာကြပါစေအဲ့ဒါဇန်နဲ့နေတာဘုရားရှင်ကမစိတ်သုံးတော့ဇန်ရှိတဲ့ပုဂ္ဂိုလ်ပဲအဲ့ဒါမေတ္တာကမ္မဋ္ဌာန်းစီးပြန်တဲ့ယဟန်တန်ခါလူတွေဆိုလို့ရှိရင်လူတွေလူတန်းတဲ့ပစ္စည်းဥဒါကိုအချီးနီးမစားသုံးတဲ့ပုဂ္ဂိုလ်ပဲဟုတ်ကဲ့လားကုသိုလ်စိတ်နဲ့နေတာပေါ့တရားဓမ္မတို့ရဲ့နားလည်ပြီနော်ဘုရားရှင်ကကာမီတို့ဝိနည်းယကိယနာဣစလုကပ္ပတိယပုဏ္ဏရိဟိလို့မေတ္တာတို့နောက်ဆုံးမှာဟောသွားတာတို့ရှိဒီမေတ္တာကမ္မဋ္ဌာန်းစီးပြန်မှုအားကောင်းတဲ့ပုဂ္ဂိုလ်ကာမဂုဏ်အာယုန်တွေကဆုပ်လာပါတယ်စိတ်သုံးလာတဲ့ဆုပ်လာတဲ့အမြဲတမ်းအကုသိုလ်တွေအမြဲဆုပ်လာတယ်
ဆိုလာခြင်းတော့အဲ့ဒီဆိုအကုသိုလ်တရားတွေဆိုနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာဝိပဿနာတရားတွေများထပ်ထပ်ပြီးအားထုတ်မယ်ဆိုရင်မညာဘုံညာကနီးမှာလားဝေးမှာလားဒါကြောင့်မလို့မြတ်စွာဘုရားရှင်ကဘာဒီမြဲမြဲရှိရမယ်နဲ့ဘုံညာဝဒုက္ခံဇနိတိကုသိုလ်ကောင်းမှုတရားတွေမြဲမြဲရှိတဲ့ပုဂ္ဂိုလ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဆိုတဲ့ကုသိုလ်ကောင်းမှုတရားတို့ဖြင့်မွေပျော်ပြီးတော့နေကြကုန်သောပုဂ္ဂိုလ်မှန်တယ်များအနန္တတို့သည်လူနဲ့နိဗ္ဗာန်သုံးတန်ချမ်းသာကိုကြည်သူပြုစီနိုင်ပါပြီဟုတ်ကဲ့လားလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာကိုကြည်သူပြုစီနိုင်တယ်တဲ့နံပါတ်1လူချမ်းသာဒုတိယနဲ့ချမ်းသာချမ်းသာပြမချမ်းသာသူတွေပဲပေါ့နော်အဲ့ဒါလူချမ်းသာညာချမ်းသာခံစားပြီးတော့နိဗ္ဗာန်ချမ်းသာကိုလည်းပဲတစ်ဆင့်တက်ပြီးတော့ခံစားရမှာပါလူလောကလူဖြစ်လို့ရှိရင်တရားဓမ္မတွေဘာဖြစ်ဖို့လုပ်လဲချမ်းသာတဲ့အတိုင်းဝဲမှာလူဖြစ်ဖို့လိုအပ်တာပေါ့ဗျာဟုတ်ကဲ့လားလောကမှာချမ်းသာခြင်း9မျိုးရှိတယ်မို့လားလူချမ်းသာရဲ့နတ်ချမ်းသာရဲ့ဇန်ချမ်းသာရဲ့ဝိပဿသမထဇန်ချမ်းသာဝိပဿနာချမ်းသာရဲ့မေချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာခြင်းဘယ်နှမျိုးနံပါတ်1လူချမ်းသာနံပါတ်2နတ်ချမ်းသာနံပါတ်3ဇန်ချမ်းသာနံပါတ်4ဝိပဿနာချမ်းသာနံပါတ်5မေချမ်းသာနံပါတ်6ဘုချမ်းသာနံပါတ်9နိဗ္ဗာန်ချမ်းသာခြင်းဘယ်နှမျိုးရှိတယ်ဒါဘုရားဟောထားတာနော်လူချမ်းသာဆိုတာလည်းတူချမ်းသာတယ်ပြည့်စုံတဲ့ဘောမှာပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်မျက်နှာမငယ်ရဘူးဘယ်နေရာတော့ဘယ်နေရာလားကဲပစ္စည်းဥစ္စာချမ်းသာရှိတဲ့ပုဂ္ဂိုလ်တွေပစ္စည်းဥစ္စာကိုယ်မှာရှိတဲ့အခါသာသနာ့ကျေးဇူးလုပ်ငန်းကိုလှူခြင်းနဲ့ဆိုရင်ချင်းချင်းလှူခွင့်မရဘူးလားပစ္စည်းလည်းရှိတယ်လှူနိုင်တဲ့တရားတရားလည်းရှိတယ်ဟုတ်ကဲ့လားအချို့ကပစ္စည်းသာရှိပြီးတော့လှူနိုင်တဲ့တရားတရားမရှိဘူးလေပစ္စည်းတွေချမ်းသာတယ်ပစ္စည်းတွေရှိတယ်မလှူရဘူးမတန်းရဘူးနောက်ဆိုသေကံလေးမှာအဲ့ဒီပစ္စည်းတွဲပြီးတော့သေလွန်သွားခြင်းကြောင့်ဒိဋ္ဌာဖြစ်သွားကြတိရစ္ဆာန်ဖြစ်သွားတတ်တယ်ဟုတ်ကဲ့လားဒါကြောင့်မလို့ကုသိုလ်ဆိုတာတရားဓမ္မတွေကြိုတင်ပြီးတော့ပြင်ဆင်ထားရတယ်နော်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ကုသိုလ်ကောင်းမှုတွေများများရှိနေတဲ့ပုဂ္ဂိုလ်တို့ဒီဘာဖြစ်တယ်အမြဲတမ်းချမ်းသာခြင်းတရားတွေတိုးပွားလေရှိတယ်ပုံညာဝဘောတတိဒုက္ခဘောတတိကုသိုလ်ကောင်းမှုတွေများပြည့်စုံလာတဲ့ပုဂ္ဂိုလ်တွေချမ်းသာခြင်းပြည့်စုံနေတဲ့ပုဂ္ဂိုလ်ပဲဥပ္ပံအပုံညာပုံညာအဘောတတိဒုက္ခအဘောတတိကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ချမ်းသာခြင်းမရှိဘူးတဲ့ဗျာကုသိုလ်မရှိရင်ကုသိုလ်ရှိမှဒါဆိုရင်မြတ်စွာဘုရားဟောတဲ့ပထမစကားလုံးပြန်ပြောပုံညာဝဒုက္ခဇနိတိတကယ်လို့ကောင်းမှုကုသိုလ်ကောင်းမှုတရားတွေသီလကုသိုလ်သမာဓိကုသိုလ်ပညာကုသိုလ်ဒါနကုသိုလ်ကိုခြံရံပြီးတော့ဒါနသီလသမထခြံရံပြီးဝိပဿနာဉာဏ်ရှိတဲ့ပုဂ္ဂိုလ်သည်တဲ့မေချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာကိုရောက်ရှိနိုင်ပြီတကယ်တော့ဒုတိယအဘုံဉဏ်ဒုက္ခဇနိတိအဘုံဉဏ်နဲ့ပြီးကံစွန့်ကြဲမှုလည်းမရှိသီလတရားကိုလည်းစောင့်ချောင်းမှုမရှိဝိပဿနာဘာဝနာသမထဘာဝနာကျင့်ကြံပွားများအားထုတ်မှုလည်းမရှိအကုသိုလ်မှလောဘတွေငြိမ်းချမ်းတရားဒါနကုသိုလ်လည်းမရှိဘူးဒေါသညှို့တရားလည်းမရှိဘူးမောဟတရားတွေချုပ်ငြိမ်းယုံသိသိတဲ့သမထဘာဝနာဝိပဿနာတရားကိုလည်းကျင့်ကြံပွားများအားထုတ်မှုမရှိသောပုဂ္ဂိုလ်သည်ဘာဖြစ်တယ်ဒုက္ခဇနိတိအပင်လေးဘုံကိုရောက်စေတတ်၏ဆင်းရဲစေတတ်၏တကယ်လို့လူဖြစ်လာလို့ရှိနေဘာဖြစ်တတ်တယ်ဆင်းရဲတာပေါ့ဟုတ်ကဲ့လားကြည့်လေဘုန်းကြီးတို့အဘိဝါဒိတပံဘိဝါဒိတိဆိုတဲ့ဒီသုလကမ္မဝိပင်္ဂသုတ်တော်မှာဘုန်းကြီးတို့မေတ္တာစုပေးတဲ့ကာထာလင်္ကာလို့ပေါ့ကာထာလို့ပေါ့ကိုယ်တဲ့အသေးရွယ်ကြီးတဲ့ပုဂ္ဂိုလ်တွေယူသိခြင်းလေးခြင်းလက်အုပ်ချခြင်းကရောခြင်းဩဃာတရွတ်ဆိုရွတ်ပတ်သက်ဆဲခြင်းပိပဋ္ဌာန်ရွတ်ပတ်သက်ဆဲသရဏောသုံးပါးဒီမြေတံဆောင်ထင်းနေခြင်းအဲ့ဒါကာယကံကုသိုလ်တွေဖြစ်နေဝစီကံကုသိုလ်တွေဖြစ်နေတယ်ဟုတ်ကဲ့လားတန်ဃာတော်မြတ်နဲ့ဆုံစည်းတဲ့ကံမှာလက်အုပ်ချပြီးတော့ခီးအုပ်ချိုးဆိုလိုက်တယ်ဘယ်နေရာမှာတွေတန်ဃာတော်မြတ်တို့ကိုလက်ပြီးလက်အုပ်ချပေးလိုက်တယ်အဲ့ဒါนี่ပစ္စုတ္တတ္တမှာပစ္စုတ္တိတိဘောအမျိုးကောင်းတယ်မြတ်သောအမျိုးမှာဖြစ်ရတတ်တယ်တဲ့အဲ့ဒီစေတနာကဟုတ်ကဲ့လားသီလသမာဓိပညာရှိသောပုဂ္ဂိုလ်များကိုလမ်းပြီးတော့လက်အုပ်ချလိုက်ခြင်းကြောင့်မြတ်သောအမျိုးမြတ်တဲ့ဘဝမှာဘာဖြစ်ရတတ်တယ်ယုံနေသောအမျိုးမှာဘယ်တော့မှဖြစ်ရဘူးအဲ့ဒီပုဂ္ဂိုလ်အဆံမကုန်မဲနဲ့နော်မြတ်မြတ်တဲ့အမျိုးမှာဘာဖြစ်ရတဲ့ဘဝပြီးတော့
ယောဒီတဲ့ပုဂ္ဂိုလ်ယောဒီချင်းအလေးမျိုးကလေးကလေးပြုတဲ့ပုဂ္ဂိုလ်အလေးမျိုးကိုလေးအလေးကလေးပြုရှင်ပြီးတော့အမိတဏ္ဍာမှာကြီးညိုလေးစားထက်တဲ့ပုဂ္ဂိုလ်ကြီးညိုလေးစားတတ်တယ်မျက်နှိုးထိုက်သောပုဂ္ဂိုလ်မျက်နှိုးတတ်တယ်ကြီးညိုခြင်းမျက်နှိုးခြင်းမျက်နှိုးတယ်ဩဒီရှင်တို့တဏ္ဍာမှာနှလုံးသားထဲမှာပရိယတိဓမ္မတွေပฏิပတ်တိဓမ္မတွေထည့်ထားတယ်ခြေစံနဲ့ပေါင်းများများတာပရိယတိတာနာကိုစူးစမ်းခဲ့တာဒီဘုန်းတော်ဆိုရင်ကိုရင်လေးတွေကစာသိကြည့်ရတယ်စိတ်ထဲမှာသိပြီးလေးစားအိုးငယ်လေးတဲ့စာပေရွနေကြအခုတို့ဒီချိန်မှာသွားကြည့်ဘုန်းကြီးတို့ကြောက်မှဆိုလေကိုရင်လေးတွေဦးစိရွနေကြတာညနေ7 နာရီ12 နာရီတိဆိုတနာရီလောက်ဒီစာရွနေကြတာအာကိုရွနေကြတာကာမပပလည်းမှာဆိုအကုန်လုံးအခုဆိုရင်အမိုးလေးမိုးပဲဈဉ္ညာနိုင်လုပ်ပေးတာညနေကျမီးနဲ့ထွန်းမိတာညနေကျရင်အဲ့ဒီထိုင်ကုန်လေးတွေလုပ်ပေးတာအဲ့ဒါမှအိုးထိုင်ပြီးတော့စာတွေရွနေကြတာစိတ်ထဲမှာပရိယတိတာနာကိုပူဇော်ခွင့်ရနေတာဘုန်းတော်လည်းအဲ့ဒါလိုပဲစူးစမ်းခဲ့ရတာမျက်စိကတွေးကြောင်စူးစမ်းခဲ့ရတဲ့ပရိယတိဓမ္မတွေဆောင်းထမ်းလာခဲ့တာအခုဘာတော်40ရှိပြီဗျာဘာတော်40ရှိပြီသာသနာမှာနှစ်ပေါင်း40ကိုရင်ဝက်နဲ့ဆို40နဲ့တော့42ပါလို့ရှိပြီပေါ့40တော့ရှိပြီနော်တာနာတော်ထဲမှာလည်း40တည်းရှိပြီတာနာအကျိုးလုံငါဆောင်ရွက်ထားတာဘုန်းတော်နှလုံးသားထဲမှာကိုယ်တော်ယဉ်နှံ့ပြီးကိုယ်တော်ဇွန်အားကြီးဘယ်လောက်ရှိတယ်ဆိုတော့ရှိအဲ့ဒါလို့ဒါကိုဂုံတင်လို့ပြောတာမဟုတ်ဘူးနော်ဟောတော့တာနာကျိုးပြုလုပ်ငန်းကိုဆောင်ရွက်တာအဲ့ဒီကြားတဲ့ပရိယပฏิပတ်ကိုသက်ဆွမ်းကြိုးပမ်းကြိုးစားအားထုတ်လာခဲ့တဲ့အတိတ်နှလုံးသားဓာတ်မှာရှိတယ်အဲ့ဒီဓာတ်ကလေးတွေဓမ္မသတ္တိတွေယူပြီးတော့မှကမ္ဘာကိုဖြတ်ဝေပြီးတော့ကိုယ်တော်တွေပွားများခွင့်ရနေတယ်ထိုနည်းတူသောဘုံတို့ကိုကိုယ်သိခါတော့ထက်တဲ့ယန္တကာယမတွေဖြစ်ခံယူကြတဲ့ဒကာဓမ္မတို့သည်ဩအမြဲတမ်းအာယုံပြုဩတို့ဘုံတို့ပဲဆရာတော်ရဲ့ယန္တကာဖြစ်ယမဖြစ်ဆောင်ခွင့်ရတယ်သာသနာတော်ပစ္စယလောကဓမ္မလောကဖြစ်ပူဇော်ခွင့်ရနေတယ်အာယုံပြုလက်စမ်းပါအမြဲတမ်းအာယုံပြုစိတ်ထဲမှာကြည်လို့စရာဝန်တာစရာကျင်းထတာဖြစ်ဓမ္မကြီးတယောက်ဆိုဘာပြောလဲဆိုတပည့်တော်သိပြောတယ်နေတိုင်းနေတဲ့ဘုံဆိုဘုံရဲ့ line ကိုကြည့်နေတယ်ဗျာတရားတွေနားရပြီဩဘုံဘယ်မှာတရားကြီးပြနေတယ်တရားကြီးပြတာနေတဲ့ဒကာရမအကြောင်းကြီးကိုဘုံတို့အကြောင်းကြီးကကိုယ်တို့စီပွားနေတပည့်တော်စိတ်ထဲမှာဗျာတာတို့အချင်းချင်းခေါ်လို့မရတပည့်တော်ဒီစိတ်နဲ့တည်မှာပါဗျာဘုံတို့ကဲတော့ဘုံတို့ကိုတပည့်တော်ယဟန်အမပြုလို့ရခြင်းဒီကျေးဇူးများလိုက်တာယဟန်တကယဟန်အမခံရကျိုးနဲ့တယ်ဗျာတာနာအကျိုးပြုလုပ်ငန်းကိုအသက်ဆုံးပြီးတော့စူးစမ်းနေတာကျမ်းမာရေးကအစဘာမှအရေးမဆိုင်ပဲတာနာအကျိုးကိုဆောင်ရွက်တော်မူရင်တပည့်တော်ဝမ်းသာလို့မဆုံးပါဗျာတခါနဲ့တွေးပြီးတော့ကိုသားကိုသမီးတွေစဉ်းစားနေသူတို့ကတော်ကြလို့ညှို့ညင်းတယ်အစားတော်နဲ့ပဲညှို့ညင်းတယ်အသွားလာညှို့ညင်းတယ်ထိတာဒီဘုန်းကြီးတွေဖြစ်တယ်လို့စဖြစ်တယ်လို့ဖြစ်တယ်လို့သွားပြီးတော့မညှို့မညင်းပဲသွားနေရတဲ့ပုဂ္ဂိုလ်တွေအဲ့ဒါလေးကစတပည့်တော်တို့ကကြည်ညိုလို့မှာပါဗျာတပည့်တော်ကြည်ညိုတာမှန်ရလားအေးအဲ့လိုကြည်ညိုနဲ့မပြီးဘူးတရားလေးတော့အထုအောင်လို့ပြောရသေးတယ်ဟုတ်ကဲ့လားဒါသည်ဒါရင်စာဣတိနာရိဒါယကဒါယကဆိုတာအကြောင်းညင်ညွတ်တဲ့ညီတဲ့မှာဘာလို့ခွင့်ရတယ်ကုသိုလ်ပွားများခွင့်ရနေပါတယ်ခုဆိုရင်အွန်လိုင်းပြီးမယ်အမေရိကန်နိုင်ငံမှာကယ်လီဖိုးနီးယားမှာအာရဗီလုံငန်းလို့ဆောင်ရွက်တော့မယ်လို့ဆောင်ရွက်လည်းကလည်းပြောလိုက်ကြတဲ့ကိုကဒကာရမတွေယဟန်ဒကာယဟန်မတွေဘုန်းကြီးပေါ်မှာဓမ္မတန်ရောက်စီရှိတဲ့ဒကာရမတွေဝိုင်းပြီးတော့ထူထမ်းလိုက်ကြတာအာရစီယာလေးကောင်းတယ်အရမပတ်စံရှိရမယ်ဆိုပြီးတော့အဲ့တော့လှုပ်ထားတာဒီချက်မှမရှိလိုက်ရဘူးအကျွေးတွေခါလေးကြေသွားတယ်ကုသိုလ်ရှိလိုက်တာနော်မရှိလားရှိလားရှိပါတယ်ဒါပါရှိတယ်ကုသိုလ်ရှိမှဖြစ်မှာပေါ့တရားဓမ္မတွေကိုလူတဲ့ကုသိုလ်ကောင်းမှုတွေခဏလေးရဓမ္မဥစဉ်တွေပြောနေတယ်ဆရာတော်တို့အေးတပည့်တော်လူတန်းတာအများကြီးဖြစ်အောင်လို့ဒီချက်အများကြီးလူသားလေးတပည့်တော်မီလီယံပေါင်းများများတပည့်တော်လူတန်းထားပြီးတာနာအကျိုးလုပ်ငန်းလေးကိုအများကြီးဆောင်ရွက်ပြီးဒီစေနာလေးတွေအချင်းကြအကျိုးပေးမှာပါဟုတ်တယ်လားဒီကုသိုလ်စေနာကကိုချိုးမဟုတ်ဘူးလေဘုံအဲ့ဒါကိုဒီကြောင်းလေးကြီးစီနေတာဘုံအတွက်မဟုတ်ဘူးလားသာသနာပြုမဲ့ပုဂ္ဂိုလ်များအတွက်အိန္ဒိယမှာကုသိုလ်ဆောင်ကောင်းမှုတွေပွားများကြလိမ့်မယ်သီလကုသိုလ်သမာဓိပညာကုသိုလ်ကောင်းပွားများအဲ့ဒီနေရာကနေပြီးတော့ဖြန့်ဝေပြီးနောက်တဲ့အနေနဲ့ရရကိုဖြန့်ဝေပြီးတော့သာသနာအကျိုးပြုလုပ်ငန်းကိုဝိနည်းတော်နဲ့အညီပြုခွင့်ရသွားမယ်ကျေးဇူးမများဘူးလားများပါတယ်အေးအဲ့ဒါကိုတူးဆောင်တော့မရဘူးနော်
တသောဆောင်တော်ရ၏စုပေါင်းညီညာအောင်ကြောင်းဖြာဒီနေ့တရားဓမ္မတွေကုသိုလ်ကောင်းမှုကိုတူတဲ့လို့သလားပေါင်းလို့သလားပေါင်းလို့ပါဘယ်လိုအနမမတန်တော်ဒီမှာထုံးဆောင်ပြီးတော့မိတ်ဆွေတွေဓမ္မမိတ်ဆွေကြီးကိုမောင်နှမလေးလို့ရှင်းပြသွားပြီကဲတို့တို့ကုသိုလ်လုပ်ကြရအောင်လို့ပြောရတော့အာရစာဒီနေ့ဆိုပြိတ္တတွေအများကြီးဆရာတော်လေးရတော့ဝမ်းသာတော့ဘုန်းကြီးအများကြီးပဲနော်ယောဂီတွေအများကြီးပဲနော်ယောဂီတွေအများကြီးမှပိုသိတာဘာဖြစ်လို့လဲစိတ်ကြတန့်ရှင်းတဲ့အဝတ်ကလေးတွေဝတ်ထားလို့ပိုအများကြီးလို့မြင်ရတယ်ဟုတ်လားစက်သားလေးတော့30ဆိုရင်တော့တော်တော်အများကြီးမြင်ရတယ်လို့ပဲဟုတ်လားဟိုတော့အပြည့်စင်ရလေးဝတ်နေကအလို့တန့်ရှင်းပြီးကြည်ရရှိရတာမျက်စိပတ်တာသိကောင်းတာပဲမကောင်းဘူးလားကောင်းပါပါဗျာစိတ်လည်းတန့်ရှင်းတယ်ကြောင်းမရှိတော့ဘူးဟုတ်တယ်လားကြောင်းမရှိတော့ဘူးတန်တန်ရှင်းရှင်းနဲ့သူကဘယ်အဝတ်တာဘာအစင်မြင်တာအဝတ်စံနဲ့ပတ်သက်ပြန်စီရလို့သေးသလားမလိုပါဘူးဗျာတက္ကမကြီးတပူကောင်းတာကောင်းပါဗျာတပုံစံနဲ့ဖြစ်တယ်တရားလည်းဖြစ်တယ်ဟုတ်တယ်လားဘယ်သူမှဘာဖြစ်စီရမရှိတော့ဘူးလေပြန်စီရဆင်စီရလည်းမရှိတော့ဘူးနောက်ဝတ်ထားတဲ့ပကြီးတော်မှချွတ်ပြီးတော့ခွတ်ထားရသေးတယ်ဟုတ်လားလက်ကောက်လေးတွေနဲ့နောက်တော့ချွတ်ထားတယ်ဆယ်ပတ်တိလည်းမြောက်ဆိုပြီးတော့ဆရာမအချာကောင်းမလားမကိုသိတော့ရတယ်ရတာပေါ့ကိုသိတာပြည့်တယ်တီးခံလိုက်တာပါဘာလို့တဲ့တရားဓမ္မတို့တီးခံလိုက်တာပါအစစအရာမှာဘုရားရှင်သာသနာတော်ကြီးကိုဘုန်းကြီးဟောဒီတရားစကံဖြစ်ပြီးတော့သီလကုသိုလ်ကောင်းမှုမကျုံမပေါက်မပြောင်းမကြားတော့သီလတွေမရှိခဲ့ဘူးလားရှိခဲ့ပါဗျာတမာတိကျင့်စဉ်တွေမရှိခဲ့ဘူးလားရှိခဲ့ပါဝိပဿနာတရားတွေအာမထုတ်ဘူးလားအာထုတ်ပါဗျာကိုယ်ပိုင်လားပုံဆိုင်လားကိုယ်ပိုင်ပါဘုဒ္ဓတန်ကြီးတွေကြံခဲ့ပြီဗျာရရှိတယ်ပြီဗျာအပြောက်ပြတော့ဘယ်ရှိအာယုံပြုတ်ဒီကုသိုလ်လေးတွေကမေးလို့ရပါမလားမရပါဘူးအေးတဲ့မြတ်စွာဘုရားရှင်ကလောကမှာကုသိုလ်ကောင်းမှုတရားတွေမြန်စုစည်းတဲ့ပုဂ္ဂိုလ်တို့သည်တဲ့တန်ခါတစ်ချောင်းလုံးမှာသုဂတိဘောမှာနိဗ္ဗာန်တန်လဲလဲမှာရှိပါတယ်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်တို့တွေတန်ခါမှာကျင့်နေရတယ်ရှိသောဘာဖြစ်တတ်တယ်တေလုံသွားလို့ရှိရင်လည်းအပယ်လေးပုံရောက်မယ်တဲ့အပယ်လေးပုံကတကယ်လို့လူလောကနေပယ်တဲ့ရောက်လာပြီဆိုရင်နိစ္စကိုလီနောဟောတိတယ်နိစ္စကိုလီနောဆင်းရဲတဲ့အိမ်မှာသွားဖြစ်ရတယ်စားစရာမရှိတောက်စရာမရှိပညာမတတ်တဲ့အတိုင်းဝဲဟုတ်ကဲ့လားအလုံးစုံဆင်းရဲနွမ်းပါတော့အမျိုးအနွယ်မှာသွားဖြစ်ရတယ်တဲ့ဘာမကောင်းခဲ့လို့စေတနာမကောင်းခဲ့လို့ကုသိုလ်မရှိခဲ့လို့ပေါ့ဒါကြောင့်မလို့တရားဓမ္မတွေကုသိုလ်ကောင်းမှုများစုပြန်ပြောပါဦးကုသိုလ်ကောင်းမှုများစုပြန်ပြောပါဦးကုသိုလ်ကောင်းမှုများကုသိုလ်ကောင်းမှုတွေများစုပြီးဒါနသီလအရှိခံထားပြီးတော့ဝိပဿနာကမ္မထံတရားကိုကျင့်ကြံပွားများအတုကဘုရားအစရှိသောအရိယာသူတော်ကောင်းများသိရသောဒုက္ခသစ္စာပိုင်းခြားသိအောင်ကြိုးစားနေကြပါစေအပေလေးကိုရောက်စီနေတဲ့သမုဒယသစ္စာကိုပယ်စွန့်မေဃသစ္စာပွားများလို့နိရောဓသစ္စာဆိုတဲ့ဘက်ကိုနိဗ္ဗာန်ကိုရှိနေကြပါစေလို့မေတ္တာပို့ပြီးတော့ကဲလေကိုရှိဒါနတရံတုသတ္တယံသီလရကံတုသဗ္ဗတာဘာဝနာပိရတဝန္တုတေရံတုဘဝသာဂရံဘဝန္တောတန္တရဘုံလည်းခွေမှာဘုရားရှင်သာသနာမှာဆုံတွေ့လို့ယနေ့ရက်ကိုမြောက်ဆရာတော်ဤသက်တော်59နှစ်ပြည့်ထိမ့်မှတ်ကိုတရားစကားနဲ့တကားဝဆင်နွယ်ကြညောင်းတရားဓမ္မအပေါင်းတို့ဒုမေသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်ဒုမေ59နှစ်ပြည့်ထိမ့်မှတ်နဲ့တကားဝပရိခရစက္ကတိန္ဒမင်္ဂလာသာသနာအမွေလောကုတ္တရာမွေယံတကယံမှဖြစ်ကိုခံယူကြကုန်သောသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်သတ္တယံကံကံ၏အကျိုးမြတ်တို့ယုံကြည်တရားကိုစီဖြင့်ဒါနံပိလူဇာကပါရမီမြောက်တဲ့မြတ်ဒါနတွေကိုတတံတုပုပ္ပမောဇာပရစေနသုံးနှံဖြာ၍ပရိယတိသာသနာပฏิပတ်တိသာနာပရိဝေဒသာသနာဆိုတဲ့သာသနာသုံးရပ်တို့ကိုပူဇော်နိုင်ကြပါစေကုန်သတည်းသီလံဒါနမတိရှိတို့ရှိလည်းရဲ့ငါးပါးပြင်စလီအတ္တကိနဝေငေဟုဆယ်လီသောတိကိုခြင်းလို့ဆိုတော်သီလများတို့ကိုလည်းပဲသာဗတာနိနိညညကတိသောကာလတို့နဲ့ရက္ခသို့ကောင်းစွာမသွေစောင့်ချောင့်နေကြပါစေကုန်သတည်းဘာဝနာဗေဒတာဒါနသီလမသိရှိသူရှိလည်းရဲ့သမထဘာဝနာဝိပဿနာဘာဝနာသူတည်ဟူသော
ဘာဝနာနဘတို့ဖြင့်ရှင်လန်းမွေးလျောအပျော်ကြီးပျော်နေကြကုန်သည်ဝန်တို့ဖြစ်ကြပါစေကုန်သတည်းဘဝတာကရံကာမရူပအရူပဟုဘဝပင်လေရည်ပင်ကြီးကိုလည်းပဲတထံတို့မိခင်ရှိတွေသင်္ဘောလင်းဖြင့်မသွေမတောက်ကန်းသို့ရအောင်ကောင်းစွာမသွေကုကနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုကောင်းမှုမြတ်လို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့မေတ္တာပို့ပြီးတော့ကဲညီညာပြတ်တလောကလုံးကိုမေတ္တာကမ္မထံစီပြန်ကြမယ်ထေယမထေယမမြတ်တော်ဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးရရှင်လည်းငြိမ်းချမ်းသာကြပါစေအာယံမာမြတ်တော်ဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးရရှင်လည်းငြိမ်းချမ်းသာကြပါစေအနန္တစေသာဝလာမြတ်တော်ဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးရှင်လည်းငြိမ်းချမ်းသာကြပါစေတရားဟောတရားနာမြတ်တော်ဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးရှင်လည်းငြိမ်းချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမြေတရားမျိုးလုံးကိုယ်စီသုံးရှင်ပြုံးကြပါစေမြေတရားရန်သူတော်လာမှုအမှုကင်းပါစေမြေတရားရေးချမ်းကိုယ်စီချမ်းရေးချမ်းကြပါစေခန္တီနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေဒုနိတာဆွမ်းတဘာဝံရေးချမ်းကြပါစေဒုနိတာဆွမ်းတဘာဝံရေးချမ်းကြပါစေသာဓုသာဓုသာဓုဒီနေ့အားလုံးမိမိတို့မွေးနေ့တရားစခန်းဝဲမွေးနေ့ပူဇော်ဝဲကိုချီးကျူးပြီးတော့တရားစခန်းလေးတိုင်းတိုင်းမိမိတို့ဖွင့်နေပြီးသီလသမာဓိပညာတရားကိုပြုလုပ်ခဲ့ပြီးပါပြီဤကုသိုလ်ကောင်းမှုတို့ကိုပတ္တိဒါနနဲ့ပတ္တနုမောဒနာကိုပြုလုပ်တဲ့ကုသိုလ်ကောင်းတဲ့ကိုယ်ကဝန်သားသလိုကိုပြုတဲ့ကုသိုလ်ကောင်းမှုကိုအများပြည်သူကဘာလုံးကိုမျှပြီးခံစားပြီးပတ္တိဒါနနဲ့ပတ္တနုမောဒနာပွားများနိုင်ဖို့တဲ့ကုသိုလ်ကောင်းမှုအားလို့မျှပြီးခံစားကြမယ်ဒီနေ့ဒီဆိုရင်ရောက်ဆရာတော်ရဲ့တက်တော်59နှစ်ပြည့်ထိမှတ်ရဲ့ပရိက္ခရစက္ကတိဒမင်္ဂလာပြုလို့ပြီးတော့ဒီခါတော့ထသာသနာ့ဘုလောကုတ္တရာမွေပစ္စည်းရနုကဓမ္မနုကအဖြစ်အနုကနတ်ပါးကိုသာနာတော်မြတ်ကြီးကိုပူဇော်တဲ့ကုသိုလ်ကောင်းမှုကြောင့်တော်မူလာကြောင့်သာနာတော်ရှင်မြတ်တို့အားပစ္စည်းလေးပါအလုံးကလူတန်းခဲ့တဲ့ဒါနကုသိုလ်ကောင်းမှုတွေတရားစခန်းတွင်မှာအာယုံဆောင်အာယုံချွေးနေဆောင်နေကြောညလေးဖြောင်းနေတကဝလိုအရာတို့ပေါင်းစုလို့ကောင်းမှုပြုတဲ့ကုသိုလ်ကောင်းမှုတွေအထူးအဖြင့်ကယ်လီဖိုးနီးယားပြည်နယ်ပရက်စင်တိုမြို့၌ကျလို့သူတန်းဆယ်ဖြစ်နေတဲ့ကျောင်းတိုင်းကြီးမှာလိုအပ်ရာတွေကိုဘိန်းတို့တန်ဆင်ကန်းတွေကိုရင်သားကြီးရှုကန်းတွေကိုအားလုံးပြည့်ပြည့်နေရပါရှေးအောင်ကျောင်းကြီးဆိုတော့အောက်ထပ်ဒီမှာဆိုအကုန်ပစ္စည်းအကုန်လုံးခွာပြီးတော့အဲ့ဒါခင်းနေပြည့်ပြည့်နေတယ်အခုပြီးလို့ဆက်ဖြစ်တယ်ကိုရင်နေမှာကိုလာပဲကိုရင်နေဘုံရဲ့မြန်မာလိုဝင်းနေအဲ့ဒီမှာဆင်ကျင်ပါတရားစခန်းနဲ့ကျောင်းဖွင့်ပွဲကိုပြီးလို့မယ်အားလုံးတရားဓမ္မတွေဖိမှန်တွေကပြုပါတယ်နေတော့ဗျာကာယနဲ့လာခေါ်တော့မှာပြီ။လမ်းနေတော့ပတ်ကြဟုတ်လား။အဲဒီလမ်းနေတော့အလိုတဲ့ပုံပုံတွေပြောတာပါတရားစခန်းကတော့ဝိနကိုရည်နေညရောက်ပြီးတော့10ရက်နေမှာစမယ်တရားစခန်း10ရက်စခန်း10ရက်ကအချိန်ပြည့်ပေါ့နော်။အဲဒီမှာ10ရက်စခန်းယောဂီကတော့အများဆုံးပြင်လို့တမန်ထားတဲ့59ရောက်ပဲလက်ခံမယ်လို့ဒါအများဆုံးအဲ့လိုပြင်တဲ့တက်တော့နောက်ပိုင်းကြတော့မှပို့ပြီးတော့10လပိုင်းမှာတစ်ခုရှိတယ်။အဲဒီမှာတစ်ချိန်ဖွင့်တတိမချုပ်ခင်ပြီးပေါ့နော်အဲဒီမှာ10ရက်စကနှစ်ချိန်ဖွင့်ပါမှဒီနေ့ကတော့7လပိုင်းတော့မှအစီဖွင့်ဖို့ချိန်မရတဲ့ပြင်ဆင်တာနဲ့ကိုအဲ့ဒါနဲ့နှစ်ပန်းလုံးနဲ့မပြီးနိုင်ဖြစ်တယ်။ပေါ်ရင်လည်း
ကြောင့်အောင်ချင်းတက်အတောက်ဆင်းတဲ့ဝိဒီရဲ့10ဘောင်းလောက်ကြာပါအဲ့ဒါကြောင့်ကြီးတာကိစ္စမျိုးနဲ့ဘာလို့ရမတက်တာဘူးတရားကြီးနဲ့အားလို့တရားဓမ္မတွေအဲ့လိုနေရာလေးတွေမှာအတီးတီးယူထမ်းရတဲ့ကုသိုလ်ကောင်းမှုကိုပြန်ပြီးခံစားကြမယ်နော်ကဲအာယုံတွေ့လိုက်ဆိုတော့တန်ဃာတော်ရှင်မြတ်တို့ဘုရားယုံနဲ့နှစ်ဖို့တပည့်တော်တို့သည်ယနေ့ယခုညောင်ဆရာတော်ဤတက်တော်59နှစ်ပြည့်အထိတ်မှပူဇော်ဝဲကိုကြောင်းရင်ခံ၍လေးရက်တိုင်းတရားစကားတွင်၌အာယုံစွန်းအာယုံချိုဝဲဝဲစွန်းနေချိုဝဲညနေပြော၏တောင်းရည်တန်းနဲ့အာတော်ရှင်မြတ်တို့ဤပစ္စည်းလေးပါအလုံးနော်ဓမ္မပူဇာနာဝကမ္မများနဲ့ကောင်းအတွက်၎င်းပရိက္ခရာဆက်ကအိန္ဒမင်္ဂလာသာသနာအမွေလောကုတ္တရာအမွေယဟန်တကယဟန်မှာဖြစ်အာယုယာ၌ပြုတန်းကြကြသောဒါနကုသိုလ်စောင့်ချင်းရသောသီလကုသိုလ်တရားဓမ္မကိုအာယုမတ္တာသိက္ခာစင်ခြင်းဝါမြအားထုတ်ရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်မအိုမနာမတေယမံဉာဏ်နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှာပညာသောတိညာတို့ဖြင့်မျက်မှောက်ပြု၍ခံစားရပါလို့ဤရှင်မြတ်တို့ဗျာဤကုသိုလ်ကြောင့်အာသဝကုန်ခံယဟန္တာယောက်ျားယဟန္တာမိန်းမဖြစ်ရသည်ဘဝတိုင်အောင်မရှိဟုသောစကားကို၎င်းပေးပါကမ်းပါဟုသောစကားကို၎င်းစီရင်ပါသည်ဟုသောစကားကို၎င်းဘယ်သောခါမှကြားရပါလို့ဤမတွေ့ရပါလို့ဤမကြုံကြရပါလို့ဤရှင်မြတ်တို့ဗျာဤကုသိုလ်ဤဥပါကတို့ကိုဘဝများစွာသံဃာကဤဘဝတိုင်အောင်ဘောဆက်လာကြကုန်မူသောမိခင်ပါခင်မိဟောင်းပါဟောင်းဘိုးဟောင်းပါဟောင်းဆွေမျိုးအပေါင်းနှင့်မိဘဆွေမျိုးမတော်ဘူးသောကျေးဇူးရှင်ပေါင်းတို့အား၎င်းမြတ်တို့သည်နှင့်ဂျမ်းမြအား၎င်းဘုရားသည်နှင့်ဤရှင်မြအား၎င်းအယေသည်နှင့်ယမမင်းနှင့်ကိုဆောင်နဲ့ဂျိုဆောင်နဲ့အိမ်ဆောင်နဲ့ကောင်းဆောင်နဲ့အိမ်ဆောင်နဲ့ရှမ်းဆောင်နဲ့ရက်ွယ်ဆောင်နဲ့မြင်းနယ်ဆောင်နဲ့ပြည်နယ်ဆောင်နဲ့တိုင်းဆောင်နဲ့နိုင်ငံဆောင်နဲ့ဘာဆောင်နဲ့သာသနာတော်ကြီးကိုစောင့်ကြတဲ့ရဲ့ရှိကြကုန်သောနတ်အပေါင်းများနှင့်အထက်ဘဝေအောက်ဝီစီနန္ဒစကြဝဠာရှိကြကုန်သောလူနဲ့ပြန်မှာတတ္တဝါနှင့်နေရတရိษံစိတ်ဓာအသူရကေအပေလေးပုံသာ30ဘုံခြေရကြကုန်သောဝိနည်းယဒုက္ခိတတတ္တဝါမှန်သမျှဉာဏ်တို့ကိုကုသိုလ်ပြုလို့ကျွန်ုပ်တို့ကမြတ်ကုသိုလ်ပေးဝေလို၏ညရကြ၍ဘာလို့ချမ်းသာကြပါစေသောအာလုံးကြကြရှိရှိကြကြကုသိုလ်ယူတော်ကြပါကုန်သောအနိယယူတော်ကောင်းတို့ဘုရားတန်တော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်များတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓု
ဖြစ်ရှင်သောအကုသိုလ်မှန်နေရသည့်ဘာတကုမှဖြစ်ရှင်တဲ့ကုသိုလ်ကောင်းပြီးအမြဲတမ်းတိုးပွားနိုင်ကြပါစေ။ဒီလိုတရားဟောတဲ့အခါမှာတရားတဲ့ဒီမှာဟောပေါ်ညွှန်တဲ့အခါမှာအစင်မပြေတာလေးဒီကာယကံဝစီကံမနောကံတွေမတမရှင်းပြောပြီးဆိုပြီးလို့ရှိရင်ဘုံဘုံတို့ကခွင့်ပြုပေးပါ။တရားဓမ္မတွေဘုံတို့ပေါ်မှာကာယကံဝစီကံမနောကံရှိနေပဲဖြစ်ရှိရင်ဘုံတို့ခွင့်လို့ပါ၏ပြောနော်။ဟုတ်ပါပါတာရီဒီကနေ့မှစိတ်ပြည့်စရာ